ซีซีย่าซาอิซีย่ามังซิงวินรีดงอ่ะปันไหนซีย่ากองเซียนพี่ซาเบียเจ้าฮอดเจ้าเบียบายเอ็นลีซาซัวเป็นเจ้าเอ็บบาริชิน Hello, mengelawa kena. Saro tengah ramai udah mari. Jual lajere, upunya sahaja tu mian alo. Sejana jeng kui jama jene biasa mana sedang bebar. Saro tengah ramai. Milang bong jama kui bazi pia. Oh, biasa biasa dia kalau nenek. Jadi lepas jangan dengan ane tuja lewa, bigo bone biang le milau ne, biro plastik jizan ne biang le nasi ya buat terde di nengah, nene lo tuja le nengah bo, siapa jangan ruhye ni ni mari bo, no, tu ni hore cima, jangan lu macam saya siapa ya. ต้องเอาอะไรส่วนต้องเอาชิมาแทนพี่อาพี่ว่าเลยทีนี้เราจันทร์ตรงนี้ก็ต้องมันพี่เราเอามานานนี่เก็บว่าเลยแต่พี่เราเลยส่วนมันนี่ยากอ่ะจันทร์ช่วงนี้ก็คนในนายมาเอ็มพียงยากว่าเลยแต่พี่เราเลยส่วนแต่นี่ยากอ่ะจันทร์ว่าไม่เอาดีมาไม่มีเงินในจันทร์เนี่ยต้องหาว่าเลยพอเราหาเงินก็เส้นในเราพี่ว่าเลยแต่นายเรามา เมื่อวันยานี้จันทร์รูปยันเส้นละบาร์เลยยันนี้งานไหนก็ชอบไหนเรามาเอ็มยันยาวไปว่าขยี้ตัวแป้งเนาะมะนาวอะไรจันทร์ขนาดหนาบาร์เลยเอริมาแต่ได้ใช่ไหมจันทร์เอริมาวันขยี้จันทร์เด็กเอ็มแต่มาเดียบเชื่อบาร์เลยจันทร์เมื่อวันอยู่ที่นี่ต่อหัวเราต้องเจียมยาวป่ะเนี่ยประมาณรุ่งเจียนัวเราสักชิ้นหนึ่งในจันทร์เนี่ยใช้เสียต้องยาว ยังก็มาลาเซียบาร์เลยนายเอาไปยาบาร์เลยนอกจากนี้ที่เราตัวไปดูว่ามันมาไล่เยอะเปล่าแต่พี่รู้เลยว่าไอ้เชนว่าเมียอุริยาเกี่ยนอยู่ตั้งแต่ตีนั้นที่เกี่ยวกับตั้งแต่ตีนั้นตั้งแต่ตั้งแต่ตีนั้นอยู่เรื่อยมาแต่ก็เลยพิจารณาสิ่งเราดูมันมาไล่เปล่าจันทร์เราไล่เดินนายเอาไปเลยอาบิจาบาร์เลยนับแต่เนี่ยดูพยานบาลาว่ามันลาบ่เนาะ ตัวเราเยอะเลยได้ไหมจันทร์นั่นยาเราเดาโอเลี้ยวเลยยาวก็เกินยาแล้วเปล่าเลยขนาดนั้นยาเลยใจเดียวยืดน้องยาจะรู้สิ่งเว้นเบี้ยไหมสุดยอดแต่ยาไปเลิกไปแต่ยาเลิกไปแล้วแต่เก็บไปจันทร์เราเปลี่ยนเส้นไปแล้วน้องยามาอันนี้ยาวเลยเว้นเบี้ยไปจันทร์เราเปลี่ยนเส้นเนี่ยเฉยมาเลยจันทร์เราว่า มันเป็นเส้นสโลกูนัยล็อกก็คือกุเลยยาวก็จันทร์เราอยู่เลยยาวก็จันทร์เราเนี่ยได้แต่แรงเราออกมาเราชาติลงเปลี่ยนเปลี่ยนจ้าไปเอลูเชนีมาจันทร์เนี่ยสาชิวโยนเนี่ยพระองค์ต้องเจอตัวเขาไปเลยดูดีอะเนี่ยจะรอจันทร์น้อยนุ่นนุ่ยอุปโภคตัวเขาไปเอลูเนี่ยโอเคแบบตัวนี้ไงแบบยูทับบี้โอเคเลยกิซาลีไอ้มาดคับเชียบยังจันทร์ ยังละก็จะมาเราเขาบอกว่าอะไรมาเปลี่ยวไปเลยพูดตอนนี้เนี่ยเลยมีอะไรมาจะเราไม่เปลี่ยวไปจะได้เนี่ยจะนอนอะไรเปลี่ยนเปลี่ยวไปเลยแล้วดีเลยว่าตัวที่มาเมียรีไปก็ตัวบุรีดูเลยเชียงเลยแล้วที่ด้วยจังสีมาวะแล้วพาเลสตัวแต่เดี๋ยวเส้นเดียบอยู่แต่ตอนนี้เส้นนั้นเนี่ยที่จะเส้นลุ่มยาวก็จะล้างเจนล้างเจนเนาะแต่เดี๋ยวสุดแต่เดี๋ยวก้าวอยู่เส้นเดียวสุดเส้นก้าวอยู่เอริมาบ้างเชียงมามีอยู่รูปแบบพิเศษ การจะซื้ออะไรสิ่งที่เราแบบชิบๆเปลี่ยนเราแบบชิบๆนอกจากอะไรต่างๆชอบอยู่แต่เขาเลยก้าวเปลี่ยนมาเป็นมิชชั่นคนยังมีคนยังต้องยังไม่ต้องยังเอ็ดเราจีการันยังยังนี่ทับไปแต่ถ้าดูสิ่งที่ว่าบอกแล้วเขาดูดูเบี้ยไม่ส่งเองไอ้เนี่ยจันทร์เราไม่เชื่อนายอยู่ชีวิตเส้นจะลาวาลาเราไม่มีเราไปไอ้การันเต็มไปเลยเต็มไปเลยดูเชื่อนายว่าทุกเด็กก็ยังเชื่อนายเราที่เราอยากได้เราไอ้การันจันทร์เราเต็มไปเลยเต็มไปเลยดูเมียอุริยาทั่วโลกมาเปล่า แต่นายเราไม่จ่ายเลยการันยูตามอีตัวเดียวการันยูเราจะเอาดังการดังเว้นสีเลยเว้นสีวิโรชาวพม่าเนี่ยตัวสัตว์เราว่าหน้าบาร์เลยตัวก้าวเส้นเราเลยเส้นเราอีกอย่างเราใช้เป็นมินิเนี่ยก้า
ော်တထောင်လောက်ရှိတယ်တဲ့ကာရန်ကာရန်ကာကာတထောင်လောက်ရှိတယ်ပြောတယ်တဲ့ဘာလို့ပြင်မိတာလဲဆိုတော့ကျွန်တော်တို့တော့ accident ဖြစ်လို့တခုတော့ဖြစ်ပြီပေါ့နော်ရှေ့မှာကားစီးပြက်ပြီလို့ထင်တာဆရာဘာမှမဟုတ်ဘူးတဲ့ကားလည်းမပြက်ဘူး accident လည်းမဖြစ်ဘူးအဲ့ဒါဆိုဘာဖြစ်တာလဲလို့မေးတော့ concrete ကပြန်လာတဲ့ကားကိုကျွန်တော်တို့ကဘေးကစောင့်ရတာဟာဒီနေ့အဆင်းရဲ့ကြီးကိုဘယ်လိုလုပ်ပြီးတော့တက်တဲ့ကားရှိလဲလို့ဆိုတော့မဟုတ်ဘူးဆရာရှိတယ် VIP ကားတဲ့ဆိုတော့ VIP ကတော့သူ့အတူတက်ချင်တဲ့ဆင်းရဲဆင်းလို့လို့ရသဘောပေါ့နော်အဲ့တော့ VIP ဆိုတော့ဘယ်လို VIP ကားလဲလို့မေးတော့မှမြောက်ရီကနေပြီးတော့ဝင်းကြီးတစ်ပါးမင်းဆင်းသွားတာရန်ကုန်ပြန်ဆင်းလာအဲရန်ကုန်ပြန်ဆင်းတဲ့ဝင်းကြီးနောက်ကနေပြီးတော့ကျွန်တော်တို့ကလုံညိုရေးကားဟာမြောက်ရီမှာရှိတယ်လုံညိုရေးကားဟာလိုက်ပို့ရတာလိုက်ပို့တော့ကွန်ကရစ်ကိုရောက်တယ်ကွန်ကရစ်လေရောက်တော့ဝင်းကြီးတော်သူဆက်ထွက်သွားတယ်အဲ့ဒီလုံညိုရေးကားဟာမြောက်ရီကိုပြန်တက်လာအဲ့ပြန်တက်လာတဲ့မြောက်ရီကလုံညိုရေးကားဟာကျွန်တော်တို့ကကားရဆောက်တယ်အသိမိတာဟုတ်ရနိုင်ဝဲလောက်လဲကြာရောအဲ့ဒီကားဟာကျွန်တော်တို့လုံညိုရေးကားတွေဖြတ်သွားဖြတ်သွားထတ်တော့ okay ဟောပြည်ပြီပေါ့နော်ပြည်ပြီဆိုပြီးတော့ကျွန်တော်ကားပေါ်တက်တယ်တက်ပြီးတော့ထတ်တော့မယ်ဆိုပြီးတော့စောင့်တာတနာကြီးအဲ့အချိန်က9နိုင်ရနေ10နိုင်စောင့်နေပြမထွက်ဘူး10နိုင်9နိုင်ခွဲလောက်မှာဟိုကားတွေဖြတ်သွားတယ်10နိုင်မထွက်ဘူးပြ17နိုင်မထွက်ဘူးပြ12နိုင်လောက်ကြာလူတွေကပွက်လောထလာဘာဖြစ်လို့လဲဆိုတော့ဒီဘက်မှာကြောက်ပြဒီဘက်မှာဘာပဲမှမရှိတဲ့ဒေါနာတောင်းတန်းဘာပဲမှမရှိဘူးဆိုတော့အရင်ကသစ်ပင်နေရှိတယ်တဲ့သူတို့ပြောတယ်ကျွန်တော်တို့ကမမြင်ခဲ့ရဘူးအဲ့ဒီဘဝသစ်ပင်နေရာလည်းပဲကျွန်တော်တို့ကနိုင်ငံထဲမှာရှိတဲ့သစ်ပင်တွေအတူတူပဲမရှိတော့ဘူးခုတ်ပါရင်မရှိဘူးအဲ့တော့ပြောချင်တာအဲ့ဒီ12နာရီလောက်မှာဗျာအနားမှာစားစားတောက်စားဘာမှမရှိဘူးရေတော့မရှိဘူးအဲ့တော့ခလေးတွေလည်းထငိုအော်ဟစ်ပြီးတော့ဆူညာလာတော့လူတွေပေါ့စီပေါ့စီဖြစ်လာတော့အောက်ဆင်းဆက်ပြီးစုံစမ်းကြတာစုံစမ်းတဲ့အခါကျတော့ဥဖုံးကပြန်လာသတင်းပြောတယ်ကျွန်တော်တို့ရှားတဲ့ ACHA နေ့လယ်2နာရီခွဲမှကျွန်တော်ကားတွေထွက်လို့ရမယ်ဒါဟာကနတိကြလာပြီလားဘာဖြစ်လို့လဲဆိုတော့အာအတိကြပဲလေကျွန်တော်လုံလုံကြီးဘိုးကြီးနဲ့တွေ့မေးလာတာဟဲ့ပြန်တက်သွားတဲ့စောစောကလုံလုံကြီးကားဟိုဟိုလုံလုံကြီးကားတန်းကမြားဘုဒ္ဓီမှာဝင်းကြီးတော်ရှိတယ်အဲ့ဒီဝင်းကြီးကနေ့လယ်12နာရီမှာထမင်းစားမယ်သူကထမင်းစားပြီးအိတ်အောင်မှာတဲ့သူအိတ်ပြီးတော့နှစ်ချက်ထိုးမှသူကားပြန်ထွက်မှာသူကားပြန်ထွက်ပြီးရင်ကျွန်တော်ကနှစ်ချက်ခွဲမှကောက်ကရီကိုဆင်ရအဲတရင်ကသိတိကြတယ်တကယ်ပဲဗျာအဲ့တိုင်ပဲ2နာရီတိုးတော့ကြဝေါ်ဝေါ်ဆိုလုံလုံကြီးကားတွေရောပါတယ်ဝင်းကြီးတို့ပါဆင်းသွားတယ်အဲဆင်းသွားပြီးနှစ်ချက်ခွဲမှာကျွန်တော်ကားတွေထွက်ပြီအဲ့တော့မနေ့7နာရီကမြောက်ဒီကထွက်လာတဲ့ကျွန်တော်တို့ပတ်စကားเนาะအားလုံးကားအစင်းရထောင်လောက်မှာလူ1000ပတ်ဝန်းကျင်ရှိတယ်ကုန်ကားကြီးရောပါတယ်ရောเนาะကိုပိုင်ကားတွေရောအဲ့ဒီကားတွေအကုန်လုံးကကွန်ကရစ်ရောက်တာနဲ့ကိစ္စုံပါပဲ။ဘာဖြစ်လို့လဲဆိုတော့ည7နာရီတိတိမှာကွန်ကရစ်အလွန်မှာ join တရားစာရှိတယ်။အဲ့ join တရား7နာရီမှာပိတ်လိုက်တယ်။မနေ့9နာရီမှာပြန်ဖွင့်တော့80သွားလို့မရတော့ဘူး။ပြောချင်တာအဲ့နေရာခီးတွေ1000အဲ့ခီးတွေ1000အဲ့ဒီကွန်ကရစ်မှာပေါင်တင်သွား။ပတ်စံရှိတဲ့လူကနှစ်နှစ်ပေါင်းပြီးဝယ်စားပါဗျာနော်။ရှိတဲ့လူကဒီတဲ့ပုံနည်းနည်းရှိရင်တက်ဖို့ကနေပါတယ်မှာသွားအိတ်ပေါ့။မရှိတဲ့လူကကားတွေရတယ်ကားပေါ်အတက်မခံဘူးလုံလုံရေးရဆိုပြီးတော့ကားတွေပိတ်လိုက်လမ်းဘေးပလက်ဖောင်းမှာအိတ်နီးစားရဆိုင်မှာအိတ်အဲ့ဒီလိုဒုတိယအကြိမ်မှာလူ1000လောက်ကော့ဂရိတ်မြို့ပေါ်မှာဒုက္ခရောက်ခဲ့တယ်ကျွန်တော်ကဘာဆက်တွေးပြစ်တာလဲဆိုတော့အဲ့ဒါလေးကျွန်တော်ပြောချင်တာအဓိကအဲ့ဒီအချိန်တုန်းကဝင်းကြီးတစ်ပါးကတနိုင်ငံလုံးဥပ္ပေါ်တောင်းတင်းဖြစ်သွားတဲ့ဇကားတစ်လုံးပြောခဲ့ပါဒီအလူတွေလည်းကျွန်တော်ပြန်ပြောရင်သတိရမှာပါခင်ဗျားတို့တောင်းသူလက်သမားတွေတန်တရာအကျွေးမပါခြင်းထမင်းတန်တာလျှော့စားပါဒါဝိညာဉ်တော်ကပြောတာအဲ့တော့ကျွန်တော်တို့ကဆက်ဆက်တွေးလိုက်တော့ကျွန်တော်တို့တောသူတောင်းသားလက်သမားတနတ်ပဲလျှော့စားတာတနတ်ပဲတိုးစားစားဘယ်သူမှဒုက္ခမရောက်ဘူးအဲ့ဒီဝိညာဉ်တနတ်လျှော့မစားလိုက်တာလူ1000ဒုက္ခရောက်တယ်အဲ့ဒါပဲပြောချက်တာအဲ့တော့ကျွန်တော်တို့ပြောချင်တာကတော့တကယ်ဖြစ်တဲ့အဖြစ်အပျက်တွေဟာဘယ်တော့မှညာလို့မရဘူးအဲ့ဒါသမိုင်းပဲဗျသမိုင်းပဲအဲ့ဒါတွေကအဲ့တော့ဘယ်သူတွေကရှော့စားတင်တာလဲဘယ်သူတွေကဘာလို့တင်တာလဲဒါကျွန်တော်တွေးတင်တယ်နော်အဲ့ဒီအပေါ်ကလူကြီးတွေရှော့မစားလို့ကျွန်တော်တို့နိုင်ငံဒီနေ့အဆင်းဆုံးနိုင်ငံအောက်ကပြန်လာရင်ဆက်နှစ်အဲ့ကျွန်တော်တို့တောင်းသူလယ်သမားတွေရှော့စားစားမစားစားဒီနိုင်ငံဆင်းရဲမသွားဘူးသ
Turu abah luju je siapa sahaja dua ayam siapa. Dah ber. Tukurah nenek jangan dari baby aja, no. Biar le luna lekau di le luah, bawa dia ku le baby. Eh, kena kena muda milih cina bala, cina peruan pilai le ramu dia, cina kongsi ya, panen siar le, le panen siar suruh kongsi mu panen siar le, tu bawa tapi yo semua macam cina biar jenah, biar kau pilih. Cina di ni kongsi lama dah, cina le kongsi, mu pilai ada juga. Amaro, aku lolo sejauh mana, jono adui bisa beli ni, aro mungkin le sahaja kau ni, jono beli ni. No, jawa le panen si asal le panen si le dah, no. Tiada beli, kau ni yang jemji bau, jono wa tiada jono bahaya jenah le, bahaya sih jono biji nah le, ada kisah jeji le. Elo jono elu emau dia, elu elu cedewa ya, cedok. Pianlah biar di sini lebih biar mahu dia terlalu kau no kau ni biar perikat yang kau ni tuah luar lah terlalu kekeh le saya siapa tuan nanya orang luar biar biar saya siapa tayau jawab le biar terlalu cakap kau ni lara kau jujur tu la cipta lah bukan cipta biar macam biar de saya siapa mahasi aku cenderung nak kau ni yau biar dalo nani gaman nak ni aku satu biar kolej elok cenderung aku tenai lo. Tanai sengalok, ti, jono pelakuin piwa, piye jono nyari ni piama. Tapi lo lesro, mana piang sekon, sekon sesi sekua, jono tengah ini Nobel buero sura, sabi buero siwa. No, ini mah jono aro, Obama meluk dalu, Obama meluk bau. Tapi lo to Abi yang mah, jono tengah ini biasa kama lah. No, erali, jono Abi dia siye, no niki mai mah, terus sabi sunu weli di bali di si. Era apa? Era pertama zoom jauh jinak lor ya. Cuma lu nengai pandai. Nah, eh pandai itu cuma sabio apa? Eh pandai itu tiro ma. Eh pandai sihir nengau perlu doa yang kau mulai di nak kuat sunim. Pertama, nah cuma lu tiro lu neng mesti lah. Mianai juga. Abu cuma lu nengai bahasa China le, jono nengah yang pandai ngah bahalai lo, mila bising, jauh tu mula di pihak la lebe, dekai di jaja lo, rumah tu dijam diu ya, kalau mesti leso, kau mesti no sama pelu, sapa ceng kesan yang pada lo, siapa jono nenek lo, kau biar de, aku sapa dah jono nengah mah, sapa ah alon nebar, na alon nejaungu, na alon nejaungu, di nyawa jono terdiri ku ni ne piapa me. Tapi lepas itu, jono kebiasaan aku nasib ngah aku jula barai. Di laut perikat mian aja mah tunggu jauh barai. Oh dah dah jono biarlah, abis ni nih jono biarlah mau, no abis ni biarlah mau. Nanti cakap, kalau jono jula biarlah lepas itu le, nelayu sab aku jauh dah tak kaya nih melayu. Kalau melayu lepas itu le, jono jangan ni biar aku boleh, kahne tempen tempen, mepi mepi sahaja boleh sih. Jangan masau tu tolong soin dia lu sih, ngarang cawa. Elo, aku jono terus sah soin. Nanti kita lihat jono mabio bulu, ada memang siapa dek kita ni pada lu. Tapi lu mabio bulu senar le so sah, jono yang yang ni lu tema solo no. Elo mahu bu jono sah ka saya mau mending le sah. Tapi lu saya mau mending le so, wewe mau wewe ku telefon saya biro ma, dojen le so ma biro sah. Jono sah cuk deh ni ma we, jono ayen ya yang le sah. Aku jono aisyah utah dah saya menjodoh, jono Facebook berita semua golong tiga ni, aisyah jangan mah, tadi tadi mah, atain dah biro, hari mah telefon saya biro lawan jono biri, saya ni biro telefon saya biro, jono saya mah lala milu, jono ubi bahasa yang tapi, saya mah mah tolong orang yang sahaja jono nampangan yang biri, tapi lo leh soyan, siapa sih jono, siapa sih jono, saya ngulai jono ruah komersial biri, hari komersial siapa berita letehu, jauh sih jono, jono biri, biro. Jangan sih dengar, jangan beroma, jangan saudiu, neo judah le mesiu. Tapi lepas itu, siwa syar elu saya siapa beroma kanya lo. Aman dah kat tahun ni, kat tenen beroma tu loh je. Jangan longi waktu tau ye lo sih, jangan suen tu senjat dah tiaga le saya siapa dia. Kalau jangan pasang syar dah melu, aku balu sampah dah le, sampah balu niha le.
dikisa sunyi jino chono tako byo la no chono byo jina chono sao mayon jine bama me saimu chono sao ga achi miyo kone kone bi bama me pichipu chono byo jina lule baro sama pata le byo jina amyazu wa te chetewe byo le pepe me lego wa minu kituwa ni ma madu la vede dine kima lo jari miyayi be internet lo lo yare games so lo yare byo lo chono taku me piyami me era soin hua kami Uropa nengang ni ne American nengang chono ro te po vi era de ထိတ်ဆုံးရောက်လာတယ်ဥပမာကိုသက်လွင်လို့ရှိတဲ့ဩစတြေးလျသူတို့စီမှာအဲ့ဒီကိစ္စတွေကျွန်တော်တို့ရဲ့အမ်ဆိုရီဆိုပြီးတော့အက်ဒဗန့်စ်ဖြစ်ပြီးတော့တိုးတက်ခဲ့တယ်ဘာလို့ဒီနေ့စဖတ်လဲဘာလို့ဆောင်ရည်တန်းတဲ့ချေပြီးရိုက်နေရအဲ့တော့ဒီကိစ္စတွေပေါ်လာခြင်းဟာအဓိကအကြောင်းတော့မဟုတ်ဘူးဆိုတာသိထင်ရှားအဲ့ကျွန်တော်လုံငယ်တဲ့တနှစ်လောက်ကဒီ ยอดตันตะคูอ่ะนี่ภิ่อไมค์โทรไปภิ่อเบิกตะคูเมิดตัวตะคูเมิดเลยจนเราละตะคูไม่เปลี่ยนเพียอ่ะมั้ยนอกก็นี่ภิ่อบาจังบาจังไม่รู้อาชีพผิดไปมั้ยสิวันนี้อินเทอร์วิวก็เสียอ่ะเสียรู้ตรงอ่ะหลูบาลุตึกตัวจ้องตัวจ้องตาเลยสัมผัสดอล่ะเลยจนเราตะคูไม่เปลี่ยนเปล่าไล่ได้ตึกตัวนี่เลกวินเนี่ยยอดเนี่ยซะภิ่อคลีสัมผัสดอเอตาตาตาชิชินนี่เว้ยจนเราละครับเนี่ย ไอ้ตักตัวยาวบ่นั่นน่ะจ่าเลยตักตัวเปลี่ยนละบ่นั่นน่ะจ่าเลยเลนน่ะเปลี่ยนมาละเบคลีมาสัมผัสเฉยไอ้จนเราเสร็จบอกกันมาไม่ไปล่ะบอกกันไปยังจนเราบอกมาไอ้อ่ะคิดเนี่ยใส่เนี่ยจนเราคิดสัพพะโหลก้องเนี่ยใจได้ตักตัวนั้นมาสาจิได้อิจฉิฤทธิ์ใจได้สาอุไสมาสาอุก้องๆซีบ่บ่เวลุยาดีนี่เบตักตัวนั้นมาบาสาจิได้ชื่อเลยตักตัวตะคูชื่อไปส่วนบียาใส่เนี่ยเตกโกกันด้วยป่าล่ะ ชาจิได้ไม่ชื่อเอ้าပြောနေတာဒါခင့်နဲ့ဆိုင်တယ်အဲ့တော့ကျွန်တော်အလကားပြောတာမဟုတ်ဘူးကျွန်တော်စာဖတ်ပြောတာထောက်ကျွန်တော်19ရာစုရဲ့ဒုတိယပိုင်းမှာအင်္ဂလန်နိုင်ငံဆာလုံးဝမှာဖတ်ဘူး19ရာစုဒုတိယပိုင်းဆိုတာဘယ်တော့မှလဲဆိုတာ1800နဲ့50ရဲ့အထက်ကနှစ်ပို့ပြီးတော့မျိုးလုံးနဲ့မြင်ရင်ကျွန်တော်တို့နိုင်ငံကိုအင်္ဂလိပ်တွေလာသိမ်းပိုက်တဲ့နှစ်အဲ့ဒါ19ရာစုဒုတိယပိုင်းအ
nga tian sa ra ri wo nok ka ni pi lo tu lo company ri win la pi lo thau yu ne che pyo chin na ne che pi si wa sha le che ai che ma english sa ma phat pu lo a la bu tu pyo ra le so john ruskin so de england nga ta ke sa be pinya shin ni ya pyo lai de min no english de ai ri lo ne che pi lo si wa ye taung nyan pi lo sa ma phat lo shi yin ne ta ni lu myo pyo le me ai ri ya sa pyo le pi lo ma tu a bari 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 so pi a che le de pyo de ya ไอ้ပြောတဲ့အချက်လက်တွေကဒီနေ့ကျွန်တော်နဲ့ငါမှာဖြစ်နေအချက်လက်တွေ ਨੇ ထပ်တူထပ်မြပဲဒါမဲ့ကျွန်တော်ရှေ့မှာဆိုလို့မပြောတော့ဒါမဲ့နောက်ဆုံးတစ်လုံးမဲ့သူနီကုန်းချုပ်ပြောတယ်ကဘာပေါ်မှာတဲ့ဘယ်နိုင်ငံမဆိုခစ်ပြက်နေတဲ့နိုင်ငံဟာစာမဖတ်တော့ဘူးဟောကျွန်တော်ပြောချင်တာဒီနေ့ကလေးတွေစာမဖတ်ခြင်းရဲ့အဓိကတရားခံဟာခစ်ပြက်နေတာအဲ့ဒါစဉ်းစားကြည့်ကျွန်တော်ခစ်တွန်းမိသားစုတစုမှာအိမ်တော်ဦးစီးတယောက်အလုံးလုံးရင်သမင်းစားလို့ရဒီနေ့အကုန်လုံးကကြီးပွားရေးထဲမှာနော်ထမင်းစားဖို့ကပို့ရေးကြီးပတ်စံကိုခြွေတာဖို့ကပို့ရေးကြီးတယ်အဲ့ဒါကြောင့်ကလေးတွေစာမဖတ်တာအဲ့တော့ကလေးတွေကိုစာမျက်မျက်ဖတ်စေခြင်းခစ်ကိုမျက်မျက်ပြောင်းအောင်လုပ်ပေးပါဒါအဖြစ်ပဲနောက်တစ်ခုရှိတယ်စကပုံတစ်ခုရှိတယ်အာနာရှင်ဆိုရဟာတဲ့နိုင်ငံတနိုင်ငံကို20အုပ်ချုပ်ခြင်းအဲ့ဒီပြည်သူကိုစမဖတ်အောင်လုပ်လိုက်ပါနှစ်40နှစ်ဆတိုးအုပ်ချုပ်ခြင်းနောက်တနည်းရှိတယ်စမတတ်အောင်လုပ်လိုက်ပါအာ40လည်းနည်းသေးတယ်တိတဲ့ပုံများများအုပ်ချုပ်ခြင်းသေးသလားရတယ်အဲ့ဒီနိုင်ငံကပြည်သူတွေအကျင့်ပြက်အောင်လုပ်နှစ်တရာအုပ်ချုပ်လို့ရအဲ့ဒါကတရုတ်ကလာတဲ့စကောတိတ်ကြောက်စရာကောင်းဘာဖြစ်လို့ကြောက်စရာကောင်းလဲဆိုတော့ကျွန်တော်တို့အစစခေါင်းဆောင်တွေကအင်ဗလန်ဘာသာရေးကန့်ဆိုင်တာเนาะတရားအထုတ်တဲ့သူများတယ်တရုတ်အားထားတာလေအဲ့တော့အဲ့ဇဂဘုံအတိုင်းကျွန်တော်တို့စာမဖတ်အောင်စာမတတ်အောင်လုပ်နေတာလားဒါကျွန်တော်တို့စဉ်းစားခွင့်ရှိတယ်တန်တရားကျွန်တော်ဝင်ခွင့်ရှိတယ်တကယ်မဟုတ်ရင်တော့အဲ့လိုဆိုရင်ကျွန်တော်ပြောချင်တာသူတို့ကကျွန်တော်တို့ကိုနှစ်များစွာအုပ်ချုပ်ခြင်းလို့စာမဖတ်အောင်စာမတတ်အောင်လုပ်တယ်ဆိုရင်သူတို့ဆင်ထားတဲ့အကွက်ထဲကျွန်တော်တို့ဘာလို့ဝင်ရမှာလဲ
သူတို့ချိုးထားတဲ့ဖဲကိုကျွန်တော်တို့ဘာလို့ကစားရမှာလဲသူစာမဖတ်စေချင်ဘူးဆိုဖတ်တယ်ကွာမင်းမဖတ်စေချင်လို့ကိုဖတ်တယ်လူတယောက်စာဖတ်တဲ့ကိစ္စမှာငါ့အတွက်ငါ့အတွက်ငါ့မိသားစုအတွက်အဲ့လိုဖတ်လို့မရတော့ဒီနေ့ကျွန်တော်တို့စာဖတ်နေတာကျွန်တော်နိုင်ငံအတွက်ကျွန်တော်လူမျိုးအတွက်အဲ့တော့နောက်တစ်ခုကအင်မတန်ကောင်းတာစိတ်ချရဆုံးအလုံးစုံအလုံးဂျုံဆုံးနိုင်ငံရေးလှုပ်ခြင်းဟာစာဖတ်ခြင်းပဲခမတို့ပုံမှန်ဆက်ရှိလည်းမရှိဘူးငားခဝေးလည်းမရှိဘူးငားကြိုက်လည်းမရှိဘူးစာပဲဖတ်စာဖတ်ရင်အဓိကနှစ်ခုသိကြတယ်တစ်ခုကဒီတည်းမှာဦးနှောက်ခွင့်ပြောလာလိမ့်မယ်တုဒ္ဒရတနှလုံးသားခွင့်ပြောလာလိမ့်မယ်တုဒ္ဒနဲ့ရတနှလုံးသားနဲ့ဦးနှောက်ခွင့်ပြောတဲ့ဘယ်နိုင်ငံသားကိုမဆိုအာဏာရှင်အကြိုက်အုပ်ချုပ်လို့မရဘူးအဲ့တော့စာမဖတ်တာကျွန်တော်တို့မှာခစ်ကြောင့်ဆိုတာလေဒါဒီမှာကျွန်တော်မိမောင်းထိုးပြီးတော့ကျွန်တော်ပြောတာပါเนาะအဲ့တော့အခုကျွန်တော်တို့ကကျွန်တော်တို့လိုချင်တဲ့ပန်းတန်အဲ့ပန်းတန်ပြန်မလဲဆိုတာကျွန်တော်စပြောပါမယ်အဲ့ပြောမယ်ဆိုရင်ကျွန်တော်အထောက်ထားနဲ့ပြောပါမယ်1948 January 4ရက်နေ့လူတိုင်းသိတယ်လွတ်လပ်ရေးနေ့အဲ့လွတ်လပ်ရေးနေ့တနေ့တည်းမှာကျွန်တော်နိုင်ငံကိုပုံနွဲ့နွဲ့တက်တဲ့အစိုးရကဖဆဖလာအစိုးရဝန်ကြီးချုပ်ဦးနုသူတို့ပါလောက်တယ်သူတို့လောက်ခဲ့တာလေးကိုလိုက်ကြည့်လိုက်လို့ရှင်ကျွန်တော်တို့နိုင်ငံရဲ့ပန်းနိုင်အဲ့မှာတော့ပေါ်လေအဲ့ဒီမှာကမ္ဘာပေါ်မှာရှိတဲ့နိုင်ငံတိုင်းနိုင်ငံတိုင်းလောက်တဲ့အလောက်က3ခုရှိမလွတ်လပ်ခင်မှာလဲအစင်သင်ပြင်ဆင်ထားတဲ့အလောက်3ခုတစ်ကနိုင်ငံတော်အလံနှစ်ကနိုင်ငံတော်တချင်းသုံးကလွတ်လပ်ရေးကြေညာစရံအဲ့သုံးကအစင်းသင်းဖြစ်နေရအဲ့လွတ်လပ်ရေးရတဲ့နေ့တိုင်းအလံကိုလွတ်မယ်တချင်းဆိုမယ်ပြီးလို့ရှိရင်လွတ်လပ်ရေးကြေညာစရံကိုဖတ်ရအဲ့လိုကောင်းပြီအဲ့လွတ်လပ်ရေးကြေညာစရံဘယ်သူရေးခဲ့လဲလွတ်လပ်ရေးကြေညာစရံကိုရေးခဲ့တာကဗိုလ်ချုပ်ဆန်းနဲ့တကွကြဆုံးတော့ခေါင်းဆောင်ကြီးများမကြဆုံးမဲ့ကြံခဲ့တော့ခေါင်းဆောင်များပညာရှင်များပညာရှင်များစာဆရာကြီးသခင်ကိုရောမှန်းခဲ့တော့သဗ္ဗေပညာရှင်များအလုံးစုပြီးတော့ကျွန်တော်တို့လွတ်လပ်ရေးကြီးညာစရံကိုရေးပါတယ်ဘာလို့ဒီကိစ္စကိုပြောလဲဆိုရင်လွတ်လပ်ရေးကြီးညာစရံဟာဘလောက်ရေးကြီးလဲဆိုတာသိစေချင်ဘလောက်ရေးကြီးလဲဆိုတော့ဥပမာပြစရာတစ်ခုရှိတယ်အမေရိကန်နိုင်ငံလွတ်လပ်ရေးရတဲ့အချိန်မှာလွတ်လပ်ရေးကြီးညာစရံကိုထုံးစံတိုင်းပဲဖတ်တယ်ဖတ်တော့အဲ့လွတ်လပ်ရေးကြီးညာစရံကြီးဗျာကျွန်တော်ခေတ်စကားနဲ့ပြောရင်ပေါက်သွားတယ်တကယ်တော့ဟာအရန်ကောင်းတဲ့လွတ်လပ်ရေးကြီးညာစရံအရန်ကောင်းတော့အရန်ကောင်းတော့ပဲအရန်ကောင်းတာပဲနောက်ပိုင်းမှာဘလူရေးလဲဆိုတာနောက်ကလိုက်လာတယ်ဘလူရေးတော့ဒီလောက်ကောင်းတာလဲစုံစမ်းလိုက်တော့အမေရိကန်လူမျိုးသောမတ်ဂျက်ဖာဆန်ရေးတယ်ဂျက်ဖာဆန်ရေးတယ်ဆိုတော့အဲ့ဂျက်ဖာဆန်ဆိုတာဘယ်ပါတီကလဲဘယ်သူလဲဘာလဲညာလဲမေးတော့အဲ့သောမတ်ဂျက်ဖာဆန်ဟာနိုင်ငံသားမဟုတ်ဘူးနိုင်ငံမမဝင်နေဘာလို့လွတ်လပ်ရေးကြီးညာစရံကိုဝင်ရေးခိုင်းတာလဲပြောကျင်တာကျွန်တော်ဒီစာကြည့်တိုင်းနဲ့ပတ်သက်လို့ဒါလေးလဲအဲ့သောမတ်ဂျက်ဖာဆန်စာရန်ဖတ်တာစာရန်ဖတ်လွန်အောင်ကြည့်ပြီးတော့တိတ်နှန့်ဆက်ပြီးတော့တိတ်ကျွမ်းကျင်လွန်းလွန်းသူ့ကိုလွတ်လပ်ရေးကြီးညာစရံကြီးတဲ့အချိန်မှာထည့်သုံးလိုက်တယ်။ तू ကဘာလုပ်တာလဲဆိုတော့မီလီယံနာပန်းကျွတ်တထေးကြီးအဲ့တန်းကျွတ်တထေးကြီးကအမေရိကန်နိုင်ငံလွတ်လပ်တော့မှလွတ်လပ်ရေးကြီးညာစရံရေးသူဖြစ်နေထင်ရှားပြီးတော့ကဘာသိသိသွားတော့မှအမေရိကန်နိုင်ငံကကဲမင်းတန်းကျက်တထေလောက်ထားလဲလို့ငါတို့နိုင်ငံရေးတဲ့ဝင်မာတော့ဆိုပြောပြီးတော့သူ့အမတ်ဝင်ရွေးခိုင်းတာသူနေတာဗာဂျီးနီးယားပြည်နယ်မှာနေတယ်သူ့ကိုဗာဂျီးနီးယားပြည်နယ်အမတ်ရွေးခိုင်းတယ်တော်တော်ပြောရင်လေးနှစ်သက်တမ်းသမတဖြစ်သွားအဲ့ဒီသမတဟာလွန်လာရေးရကစားတတိယမြောက်သမတသောမတ်ဂျက်ဖာဆန်ဖြစ်တယ်ကဘာပေါ်မှာသောမတ်ဂျက်ဖာဆန်နဲ့ပတ်သက်လို့ရက်ကော့ဒ်လောက်ထားတာနှစ်ချက်ရှိတယ်ဟိုတလောရောအဲ့ဒါလေးပြန်သတိရသေးတယ်ပဲချိန်မှသတိရလဲဆိုတော့သူရဥရှင်မှာသမတလာဇာ350နဲပါတယ်လို့ပြောတဲ့အချိန်မှာကျွန်တော်သတိရဘာလို့သတိရလဲလို့ထပ်မေးရင်ကဘာပေါ်မှာကိုထမင်းကိုစားကိုရီကိုတောက်ပြီးတော့လက်ကတပြားမှမယူပဲအလုပ်လုပ်သွားတဲ့သောမတ်ဂျက်ဖာဆန်ဒီနေ့ထိသူ့လိုတပြားမှမယူပဲကိုအိတ်ထရကိုပတ်စံဆိုက်ပြီးအလုပ်လုပ်တဲ့သမတကဘာပေါ်မှာမရှိဘူးသူ့နဲ့နှီးပါရှိတဲ့သမတဥရုဂွေသမတ90ရာခိုင်နှုန်းနိုင်ငံတော်ပြန်လှူတယ် 10% နဲ့အလုပ်လုပ်တယ်ကမ္ဘာမှာအဲ့လိုသမတတွေရှိနေတဲ့အချိန်မှာကျွန်တော်တို့နိုင်ငံ90နဲ့ပါသေးတယ်ဆိုထောက်အော်တော့ကျွန်တော်သာသတိရတယ်အော်ရှာမှာပေါ့ဗျအမေရိကအမေရိကပဲဗမာနိုင်ငံအရန်ချမ်းသာတာယူအဲ့တော့ပေးနိုင်တာပေါ့
တော်မလားအမေရိကန်နိုင်ငံတော်တော်ဆော့ဆော့ပြတ်ပြတ်မပေးနိုင်နေမှာပေးနိုင်တယ်အဲ့တော့ထားလိုက်ပါတော့ तू ကအဲ့လို तू တမတဖြစ်တဲ့အချိန်မှာ तू ပြောတာရှင်းရှင်းနဲ့တခြားလူဆိုယူခြင်းယူမယ်ငါအရန်ချမ်းသာတယ်ငါမီလန်နာကြီးပထေးကြီးအဲ့တော့ငါပစံနဲ့ငါလုံးမယ်လေငါ့ကိုတမတခန့်လာအောင်ကျေးဇူးတင်လာပြီငါပစံငါစားငါထမင်းငါစားငါအိမ်ငါနေသူ့ကိုနိုင်ငံတော်ကပေးတဲ့အခွင့်အရေးဖန်ဆင်းမှာတန်းစီပြန်လှူလိုက်တယ်လှူလိုက်တဲ့အချိန်မှာဗျာဒီမှာထူးကြတာနှစ်ချက်တည်းပဲတစ်ချက်ကငါတမတဖြစ်လာတဲ့အချိန်မှာကလေးတွေရဲ့ပညာရေးဦးစားပေးရနိုင်ငံတနေငံရှေ့တန်းရောက်ဖို့အရေးကြီးဆုံးအချက်ကလူငယ်တွေနဲ့ကလေးတွေပညာတက်ရမယ် human resources အဲ့ဒါများအဲ့ဒါကိုဦးစားပေးပြီးသူလုပ်မယ်နံပါတ်1ကအဲ့ဒီသူတက်လာတဲ့အချိန်တော့လူပြူလူမဲပြဿနာသွေးခွဲတဲ့ပြဿနာအဲ့ဒါကိုရအောင်ရှင်းမယ်ဒီနှစ်ချက်ကဒီနှစ်ခုပဲကြုံလုံးနိုင်မယ်ကျွန်တော်မလုပ်တတ်ဘူးအဲ့လိုပြောတက်လာတယ်တမတအဲ့တော့ပညာရေးကိုဦးစားပေးလုပ်တာလည်းအင်မတန်ရိုးရှင်းတယ်သူလုပ်ပုံလုံးနည်းလေးကသူကဒါလုတ်ချင်ဒါလုတ်ချင်တော့မှဒီကျောင်းမှာဒီကလေးတွေပညာတတ်အောင်ဒီကောလိပ်ကြီးဆောက်ချင်တယ်ခွာလုတ်ချင်တယ်အဲလုတ်ချင်တာတွေကိုတွက်ပြီးတော့မှဘတ်ဂျက်ကထားပါတော့မောင်30လို့ရဆိုရင်လော့တော်တင်လိုက်တယ်ပညာရေးအတွက်ဘတ်ဂျက်30ပေးပါဟိုကအမင်း30မရဘူး9ပဲရမယ်โอเค9ယူပဲကျန်တဲ့3ကိုသူပတ်စံသူဆိုင်လို့သူနီးရရှင်းရှင်းလေးသူလုတ်ချင်တာအကုန်လုတ်တယ်နိုင်ငံတော်ကပေးနေတာပဲမပေးနိုင်ငါပတ်စံငါလုတ်တယ်ကွာဆိုလုတ်လုံးဝလုံးဝနည်းနည်းသူအချိန်လုံးလာပြီတခါလေကြတော့သူ့ပတ်စံဆိုင်လို့မလွယ်တဲ့အချိန်သူ့တကယ်ချင်းကိုလှမ်းပြောတယ်။ဟိုနေဒီမှာလောက်ငါအဲ့ဒါလှုပ်ချင်တယ်မင်းပတ်စံဆိုင်ထားလိုက်ငါခေါင်းစင်နဲ့ငါနာမည်နဲ့အကျွေးမှတ်အကျွေးမှတ်ဆိုသူရှော့ပြီးပတ်ပြီးလှုပ်တာ။လှုပ်တော့ပထမ၄နှစ်မှာတင်ပညာရအရန်တက်လာ။ဒါသူ့ကိုအရန်ချက်လူချက်လူပဲများလာ။အဲ့ချိန်မှာဒုတိယတက်တန်နောက်၄နှစ်ရှင်းနေတည်တည်ပမစချပါစံတမတာဖြစ်ပါ။တမတာလည်းဆင်းနဲ့ဆင်းတော့တိတ်အံ့ဩစရာကောင်းတဲ့ဒုတိယမြောက်ထူတာချက်ကပါလဲဆိုသူဆိုင်လောက်ခိုင်းထားတဲ့ကျွေးရှင်တွေအကုန်လုံးသူစုဝိုင်းလာ။ဝိုင်းလာရင်ဒီမှာလေကွာမြင်ပြနေတော့ဘာလောက်ခိုင်းလို့ငါဘာလောက်ရတာဘာလောက်ရပေးပတ်စံတွေတောင်းလာ။တောင်းတောင်းတောင်းနောက်ဆုံးသူ့ရှိရတဲ့ရောင်းပေးရောင်းပေးရနေပြီးတော့ခမအိမ်နဲ့ခြံနဲ့ပြုတ်သွားတယ်ရှိတော့။အဲ့တော့ကမ္ဘာပေါ်မှာအမေရိကန်လိုနိုင်ငံမျိုးမှာသမတရှင်းနဲ့လုပ်ပြီးတော့အိမ်ပြုတ်သွားတာသူတယောက်ပဲရှိ။အိမ်ပြုတ်မှာပေါ့နော်။ကျွန်တော်တို့နိုင်ငံဆိုတော့အမေရိကန်တွေတော်တော်တုံးတယ်နော်။သမတဖြစ်တော့အိမ်ပြုတ်တယ်ကျွန်တော်နိုင်ငံသမတဖြစ်ဆံမလို့ဝင်းကြီးဖြစ်ဆံမလို့ညွန်ကျိုးတော့ဖြစ်အိမ်နေဆုံး၅လုံး၅လုံးမယုံမရှိနဲ့၅လုံးအဲဒါမဲ့တခုတော့ရှိတော့ဘာကွာလဲဆိုတော့ခင်ဗျားအိမ်ပြုတ်သွားတဲ့သမတရှိတဲ့နိုင်ငံအခုနှစ်နေရကျော်တော့ဘာဖြစ်သွားလဲအမေရိကန်နိုင်ငံထိတ်ဆုံးပါအိမ်၅လုံးပိုင်တဲ့ညွန်ကျိုးကအိမ်၅လုံးပိုင်တဲ့ကျွန်တော်နိုင်ငံဘာဖြစ်သွားလဲအဆင်းဆုံးနိုင်ငံဖြစ်သွားတော့ရှင်းရှင်းလေးပဲအဲ့နိုင်ငံပေါ်မှာသစ္စာထားခြင်းမထားခြင်းဒီကိစ္စเนาะအဲ့တော့ကျွန်တော်ပြောနေတာဘယ်ရောက်သွားလဲဆိုတော့ဗျအဲ့လွတ်လပ်ရေးကျင့်ကြံသဏ္ဍာန်အရင်ရေးကြည့်တယ်ဆိုတာပြောတာအဲ့တော့ကျွန်တော်နိုင်ငံကလွတ်လပ်ရေးကျင့်ကြံသဏ္ဍာန်အဲ့လိုပဲအင်တိုင်းရေးကြည့်တယ်ဗိုလ်ချုပ်အောင်ဆန်းကိုယ်တိုင်ဦးစီးပြီးရေးခဲ့တယ်အဲ့ဒါကိုစဖတ်တယ်ဖတ်ပြီးတဲ့အချိန်မှာအဲ့ဒါအောင်ဘယ်လောက်ရှိလဲဆိုတော့1 2 3 4 5 6 9 10လား17လားအဲ့ပတ်ဝန်းကျင်မှာဗျ10ပတ်ဝန်းကျင်ကျွန်တော်မှတ်မိအဲ့ဒါကိုဖတ်တယ်ဖတ်ပြီးတဲ့အချိန်မှာနောက်ဘာလောက်ရလဲဆိုတော့ကျမ်းကျင့်ပြီးတော့သစ္စာဆိုရတယ်ဝိညာဉ်ဖွဲ့ကျမ်းကျင့်တဲ့ချက်က6ချက်ရှိတယ်အဲဆော်ဘဲကြီးကျမ်းတော်ကြီးကိုကန်ပြီးတော့နော်ကျမ်းကျင့်အဲ့မှာကျွန်တော်အချိန်မရလို့တစ်ချက်ပဲပြောမယ်သူက6ချက်ရှိတယ်နံပါတ်1အဲ့ကောင်ဟာအရေးကြီးဆုံးပဲကျွန်တော်တို့ဒီကြီးတဲ့ကျွန်တော်တို့ဒီဆိုတာတို့ဥနုအစိုးရနော်တို့ပြောတာတို့အစိုးရဝိညာဉ်တွေပေါ့နော်ကျွန်တော်တို့ဒီပူပူနွေးနွေးလွတ်လပ်ပြီးဖြစ်သောနိုင်ငံသစ်ကြီးကိုမြန်မာနိုင်ငံကိုစီမံခန့်ခွဲအုပ်ချုပ်ရာ၌လူလေးရဲ့အတွက်အသက်ပေးသွားခဲ့သောဗိုလ်ချုပ်အောင်ဆန်းချမှတ်ခဲ့သည့်လမ်းစဉ်အတိုင်း80ချီတက်အုပ်ချုပ်ပါမည်ကျွန်တော်အရစကားနဲ့လွတ်လပ်မယ်လွတ်လပ်တဲ့ငါတို့မြန်မာနိုင်ငံကိုဗိုလ်ချုပ်လမ်းစဉ်နဲ့အုပ်ချုပ်မယ်အဲဒီနေ့ကျွန်တော်ဟောတဲ့ကောင်းစဉ်အဲ့ဒါပဲဒီနိုင်ငံရဲ့ပန်းနဲ့ဟာဗိုလ်ချုပ်လမ်းစဉ်နဲ့အုပ်ချုပ်ဖို့အဲ့ဒါပန်းတယ်အဲ့တော့ကျွန်တော်ကဗိုလ်ချုပ်လမ်းစဉ်ပါလေမင်းရောင်းသွားပါပဲဒါချဘလို့မှမသိဘူးအဲ့တော့အဲ့မှာတခါထပ်ပြီးဖတ်ကြည့်ဗားရီပေါ်လာမျိုးဆိုတော့ကျန်းကျင်တဲ့ကိုချက်နှုံးမြအဲ့ကိုချက်ထဲမှာကျွန်တော်ကရှစ်ချက်ခြံထားတယ်ခြံထားရင်မပါတဲ့တစ်ချက်ကိုတော့ကျွန်တော်ပြောလိုက်မယ်ပါတဲ့ရှစ်ချက်မပြောတော့ဘူးရှည်လို့ဘာလို့ဆိုတော့ကျွန်တော်တို့မြန်မာလူမျိုးကနည်းနည်းအားနာတတ်တယ်ဗျအိမ်ရောက်အောင်ပြီးတော့လည်းအလကားမနေဘူးရှောက်တွေးနေတယ်ရှားလည်းရှစ်ချက်ခြံလာတာဟွာလေးလားပါလားဒါလေးပါလားဆိုတော့စဉ်းစားမှဆိုးလို့နောက်ဝေဝါးဖြစ်မှဆိုးလို့ကျွန်တော်တို့ဒီပူပူနွဲ့နွဲ့လွတ်လပ်ပြီးဖြစ်သောနိုင်ငံသစ်ကြီးကိုတနေ့နေ့တစ်ချိန်ချိန်တစ်ခါက၌
စိတ်အုပ်ချုပ်ရင်းနဲ့အုပ်ချုပ်ပါမယ်မပါဘူး။ဟောအနာဘာနာရောသူတို့ခင်ဗျားတွေအုပ်ချုပ်ခြင်းတော့အုပ်ချုပ်ရမှာမဟုတ်ဘူးမကြမ်းကြင်ထားလို့လို့ထင်ပါဆိုလို့မပါဘူးအဲ့ဒါတော့အဲ့အဲ့ဒါကိုကြမ်းကြင်ရောကြမ်းကြင်ပြီးတော့ဘယ်ရောက်သွားလဲဆိုတော့ဆုလစ်ဖျားဆုလစ်ဖျားရဲ့ရှေ့မှာမပါဘူးတော့ဗန်းကြံပန်းညာနဲ့ရောက်သွားတယ်ဝင်းကြီးတို့ခွဲလို့ကျွန်တော်တို့ပျော်ဝဲစားသွားထွက်တယ်မထင်နဲ့နော်လွတ်လပ်ရေးနေမှာဝင်းကြီးတွေပန်းညာနဲ့ရောက်တယ်ဆိုတော့ဘာသာလောက်တာဆိုတော့အဲ့ဒီမှာလွတ်လပ်ရေးကြောက်တိုင်အတွက်အုံမြချဒူဖော်ပြီးအုံမြချနေအဲ့အုံမြချဘွဲမှာဝင်းကြီးချုပ်အစ်စ်ဦးနုကမင်းကွန်ပြောတယ်သူပြောတယ်မင်းကွန်အရန်ကောင်းတယ်ဘလောက်ထိကောင်းလဲဆိုဒီနေ့ကျွန်တော်တို့ဖြစ်နေတာနဲ့ပြောမလန်အောင်ကောင်းတယ်အဲ့တော့အဲ့လောက်ဆိုစဉ်းစားကြည့်တော့ဗျာအရန်အောင်ကောင်းတယ်ဘလောက်ကောင်းလဲပြောမလန်အောင်ကောင်းတယ်ไอ้เมงกุนญีโอบลอมันลานก็เลยเมงกุนญีโอเปาะပြီးတော့ပြန်သွားတယ်ဗျဒါလွတ်လိုက်ရင်းနေမှာသူတို့လုတ်ခတ်တာအဲ့တော့ကျွန်တော်ဟာနေမပြောတော့ဘူးเนาะไอ้จောက်တိုင်ညို့ဗျာเบ้คอมมานีอ่ะเบ้อินจิเนียร์ဆောက်တယ်ဘာညာအစဒီเทลရှိတယ်သမိုင်းမဲဗျဖြောက်မပြေဘူးပြောချင်တာจောက်တိုင်ကြီးဖြစ်လာဖြစ်လာတော့จောက်တိုင်ပေါ်မှာစားတယ်ရန်ကုန်ရောက်လို့ရှိရင်သတ်ကြည့်เนาะတကူတကောက်သတ်ကြည့်ပါไอ้จောက်တိုင်ပေါ်မှာစားတယ်ရေးထားတယ်ไอ้စားတွေကခုနจ้างချိန်နဲ့โกเจ็ดเลยရှိတယ်နောက်ပြီးတော့စပြီးတော့ဖတ်တဲ့လွတ်လည်ရေးကျင်ညာသရံအစာလည်းရှိ။အဲ့လောက်များမှာတော့ဒီကြောက်တိုင်ပပတ်လေမှာခင်ဗျာဆန့်မှာမလားဆိုတော့မဆန့်ဘူးဗျ။မဆန့်တော့လွတ်လည်ရေးကျင်ညာသရံကအပိုက်30ပတ်ဝန်းကျင်ရှိတဲ့နံပါတ်တွေမှာအပိုက်5တခုတည်းကိုပဲရေးတယ်။အဲ့တော့ကျွန်တော်တို့ကတွေးရအောင်ဘာလို့1မရေးတာလဲ2မရေးတာလဲ3မရေးတာလဲ4မရေးတာလဲ6 9 10 11 12ဘာကြောင့်မရေးပဲနဲ့5ကိုဘာကြောင့်ရေးသလဲ။အဲ့ဒီငါးသည်ဗိုလ်ချုပ်လမ်းစဉ်ဖြစ်လို့သူတို့ဒီကျင်ညာသဏ္ဍာန်ရေးတဲ့အချိန်တုန်းကဗိုလ်ချုပ်ကဒီငါးကိုသူ့လမ်းစဉ်အနေနဲ့သူထည့်ပေးလို့ဗိုလ်ချုပ်ရေးခဲ့တဲ့ဟာမို့လို့ဖြစ်မှာပေါ့နော်အဲ့ငါးကဗိုလ်ချုပ်လမ်းစဉ်အဲ့ကြောက်တိုင်ပေါ်မှာငါးကိုရေးတယ်အဲ့တော့ကျွန်တော်ထပ်ပြီးတော့ဒေါက်တာဆင်ပြောချင်တာကျွန်တော်တို့နိုင်ငံရဲ့ဥတီချက်ဗိုလ်ချုပ်လမ်းစဉ်တိုင်းအုပ်ချုပ်မယ်အဲ့ဒီဗိုလ်ချုပ်လမ်းစဉ်ဘယ်မှာရှိလဲကြောက်တိုင်ပေါ်မှာရှိတယ်ဘယ်နေ့ထိရှိလဲဒီနေ့ထိရှိတယ်ကျွန်တော်တို့မရသေးဘူးဒါပဲမဲ့အဲ့ဒါဘာလဲတော့ကျွန်တော်ပြည်သူမှန်မှန်သိကိုသိရမယ်ကျွန်တော်ရတာမရတာဒါသမိုင်းမဲ့တော့သူမရရင်ဒါပေမဲ့ကျွန်တော်တို့ရချင်တာဘာလဲဗိုလ်ချုပ်လမ်းစဉ်ကဘာလဲဘယ်တော့ရမှာလဲကျွန်တော်တို့အဲ့ဒီကိုရောက်အောင်သွားနိုင်ရမယ်မသွားနိုင်မရဘူးအဲ့ဒါကိုကျွန်တော်ရွတ်ပြမယ်သူ့စလုံးအတိုင်းဆိုလို့ရှိရင်စာသားကနည်းနည်းရှုပ်ထွေးတယ်တပ်ပုံတော့မှဒီနေ့ခေတ်တပ်ပုံမဟုတ်ဘူးနော်အဓိကဆိုလို့ရှိရင်တော့ချိုင်းနဲ့မတည်သေးဘူးဒါတွင်းနဲ့ဒိထားတဲ့အစားနှစ်ပန်းရှိတဲ့ရေဘူးကတပန်းကကျွန်တော်နိုင်ငံရဲ့ပိုင်ဆိုင်မှုတပန်းကကျွန်တော်နိုင်ငံရဲ့အုပ်ချုပ်မှုပိုင်ဆိုင်မှုပိုင်းမှာသူဗာရေးထားဆိုတော့ကျွန်တော်တို့ယူနိုင်ငံတော်ကြီးတည်တယ်အဲ့တော့ကျွန်တော်မြေတရရခန့်ကျင်တာကျွန်တော်တို့ယူနိုင်ငံတော်ကြီးတည်လို့ကျွန်တော်အွန်လိုင်းတန်းအွန်လိုင်းတန်းကျွန်တော်တို့ကကလေးတွေလိုမြန်မာပြည်မျိုးပုံလေးကိုတော်တော်မမြင်ပါနဲ့သူဗာပြောချင်တာလဲဆိုတော့ကျွန်တော်တို့ယူနိုင်ငံတော်ကြီးတည်ဆိုဒီမှာကျွန်တော်တို့နိုင်ငံတော်ပိုင်သောရင်းမြေတောတောင်တဘာဝတယံဇာတပစ္စည်းအလုံးအဲ့တော့စောစောကကိုကြည်မီပြောသွားတဲ့เนาะကျွန်တော်တို့ထွန်းလို့မရတဲ့လျှက်စစ်အားတွေเนาะကျွန်တော်တို့ဆောက်လို့မရတဲ့ကျွန်းသစ်တွေကျွန်တော်တို့ဝစ်ဆွင်လို့မရတဲ့ကြောက်စိမ့်တွေရွှေတွေဗရမားတွေအဲ့ဒီတယံဇာတပစ္စည်းအလုံးကိုခြုံပြီးတော့ကျွန်တော်တို့နိုင်ငံတော်ကြီးတည်လို့ကျွန်တော်អော်လိုက်เนาะအဲ့စာထဲမှာလည်းအဲ့ဒါပဲပါအဲ့မဲ့အဲ့ဒါဟာကျွန်တော်တို့ရဲ့နိုင်ငံရဲ့ပိုင်ဆိုင်မှုကိုပြောတာအဲ့တော့ကျွန်တော်တို့နိုင်ငံတော်ကြီးတည်တဲ့တစုံတယောက်ထဲရတော်လကောင်တသင်းတဖွဲ့တဲကတော်လကောင်ရယူပိုင်ဆိုင်အပ်တော်အမွေဆိုင်ပစ္စည်းမဟုတ်ဘောကြောကသာအမွေဆိုင်ပစ္စည်းမဟုတ်လို့ပြောတာနော်မရှိတော့ဘူးတော်တယ်ရကျွန်တော်တို့နိုင်ငံက69ရာခိုင်နှုန်းတက်တော်ရှိတဲ့နိုင်ငံတနိုင်ငံလုံးကတကြက်ဆိုလို့ရှိရင်68ပြားတက်တော်အခုကျွန်တော်24ပြားပဲရှိတယ်24%ပဲရှိတော့ကျန်လာတယ်မရှိတော့ဘူးအဲကျွန်တော်တို့ရင်းမြစ်တော်တော်ဘဝပစ္စည်းတွေဟုတ်တဲ့เนาะအဲ့ဒီမှာအဓိကကျွန်တော်ခံစားရမယ်စကားလုံးကျွန်တော်ပြောမယ်အဲ့ဒီမှာမိဘဘိုးဘွားပဲပစ္စည်းမဟုတ်ဘူးတဲ့ပြောချင်တာအဲ့ဒီပစ္စည်းတွေမှန်သမျှမင်းတို့အမွေဆိုင်ပစ္စည်းမဟုတ်ဘူးဆိုတာမင်းတို့အဖိုးတွေအဖေတွေအမေတွေကပေးထားတဲ့ပစ္စည်းမဟုတ်ဘူးဒီတဲ့ပို့ပြီးတော့ရှင်းအောင်ပြောရင်ကျွန်တော်တို့တငယ်ချင်းတွေလက်ဖက်ဆိုင်မှာပြောသလို
အဲ့ဒါမင်းအမေရဲ့ကွက်လက်ပစ္စည်းမဟုတ်ကွက်လက်တော့ကျွန်တော်မထွက်ရဘူးကွက်လက်ကွက်ကိုဖြည့်နော်ကွက်ကိုဖြည့်အာမင်းအမေကွက်လက်ပစ္စည်းမဟုတ်ပါတော့ကျွန်တော်ပြောတာကွက်လက်ပဲပြောတာနော်စဉ်းစားရင်စဉ်းစားသလိုစဉ်းစားသူမှအပြည့်ရှိသည်အဲ့တော့အဲ့လားပြီးတော့မှသူက highlight လုပ်ပေးတယ်ထပ်ပေးလိုက်တယ်ဘာဖြစ်လို့လဲကျွန်တော်တို့ညီနိုင်ငံတော်ကြီးစီတဲ့သုံးတယောက်တည်းရတော့လကောတသိန်းတစ်ခွက်ရတော့လကောကြိုးကင်အုပ်ချုပ်စီမံခန့်ခွဲအပ်တော့အရာများလည်းမဟုတ်ပြောချင်တာမင်းတို့လည်းမပိုင်ဘူးမင်းတို့လည်းစီမံခန့်ခွဲလို့မရဘူးအဲ့နှစ်ကြောင်းဖတ်ပြီးတော့ကျွန်တော်ကတော့စိုက်စိုက်ကြပြဆိုင်ရနည်းနည်းဒါနည်းနည်းချောင်းတော်တော်များရှောက်တွေးတာပေါ့နော်တွေးချောင်းတော်တော်တွေးတာပေါ့အဲ့ကျွန်တော်ဆက်တွေးတာအမလီဘောကျော်ဟာဘာလို့ဒီတကြောင်းထည့်ခဲ့တယ်ခြံခဲ့လည်းမသိဘူးเนาะကျွန်တော်ဆော့ပင်နဲ့များညှားထိုးရေးလို့ရရင်ကျွန်တော်သွားထိုးရေးပေးခြင်းတယ်เนาะကျွန်တော်ခေါင်းနဲ့ပေါ်လာတဲ့အကြောင်းလေးကျွန်တော်ရွက်ပြမယ်ကျွန်တော်တို့ဒီနိုင်ငံတော်ပိုင်ဆိုင်သမျှပစ္စည်းအားလုံးတို့ဒီမြည်သည့်ဥရလူအားမလီပိုင်ဆိုင်အပ်တော်ဥပိုင်ပစ္စည်းများမဖြစ်စေရအဲ့ဒါဆိုရင်ပို့ပြီးတော့ပြည့်စုံတော့ဗောနော်ပြီးတော့မှအဖြေပေးတယ်ဗျာဘုရားအဖြေပေးတာလေကျွန်တော်တို့နိုင်ငံတော်နဲ့နိုင်ငံတော်ပိုင်ပစ္စည်းဝါဝါတို့ဒီတဲ့ကျွန်တော်တို့နိုင်ငံတွင်းနိုင်ငံမိတိနေထိုင်ကြကုန်သောရက်ဝဲရက်နိမြည်သည့်ရက်ဒေသကမဆိုတိုင်းရင်းသားပြည်သူအားလုံးကပိုင်ဆိုင်အပ်သောအရာများဖြစ်သည်ရှင်ကျွန်တော်တို့တစ်တည်းကျွန်တော်တို့မြစ်တည်းကျွန်တော်တို့တောင်တည်းအခုတော့တောင်မှာပြောတယ်တွင်းဖြစ်နေပြီနော်အဲ့မှာလည်းတစ်ခါလေကြသွားပြီးစဉ်းစားမိတယ်နော်ကဘာမှာဒေးဗစ်ကော်ဗာဖီတော်လာကြီးရဲ့ယထာဖြောက်တယ်ဘာဖြောက်တယ်ညာဖြောက်တယ်ဟာကျွန်တော်နိုင်ငံများလာခဲ့သားမှာအမတောင်ဖြောက်ပြီးတွင်းတောင်ဖြစ်သွားသေးတယ်လို့ဒီကောင်လန့်သွားမယ်နော်ဒေးဗစ်ကော်ဗာဖီလောက်ပြရဲမှာမဟုတ်တော့ဘူးယထာလောက်ဖြောက်ပြရဲတော့မဟုတ်ဘူးမစိတ်ညို့နဲ့တစ်တော်ကြီးသာသန်းပြောက်ချက်ချင်းပြောက်သွားတယ်ဟိုတောင်ကြီးသာသန်းပြောက်တွင်းကိုဖြစ်သွားတယ်ကော်ဗာဖီငိုမယ်အဲ့တော့ပန်းဆိုင်မှုနဲ့ပတ်သက်တဲ့ဘူဂျုတ်လန်စင်ဆိုတာအဲ့ဒါပဲကျွန်တော်ပန်းနေရအဲ့ဒါပဲနိုင်ငံတော်ပိုင်ပစ္စည်းမှန်သမျှပြည်သူပင်ရမယ်အတူတူမှတ်ထားလိုက်နော်ကျွန်တော်နိုင်ငံရဲ့ပန်းဆိုင်မှန်ပစ္စည်းဟာပြည်သူပင်ပစ္စည်းပြောတာပြောရတယ်ပြောတာတိတ်အာမကြီးကိုတော့ကြောက်ပတော့ပြန်လာတယ်ပုပ်ပါတောင်ကတုံးဖြစ်နေအဲ့ဒါနဲ့ပဲမေးကြည့်ရတယ်ဟာပုပ်ပါဘောကတိတ်တွေဘယ်ရောက်ကုန်လဲဆိုတော့ဟာဆရာတမလန်းတို့ကျွန်းတို့အကုန်တရုတ်ရောက်သွားပြီတဲ့ကျန်တဲ့ဟာတွေထင်းဖြစ်သွားပြီဟာဘာဖြစ်လို့လဲဆိုတော့ဘာမှူးကြီးကတော်တယောက်ကနေပြီးတော့လက်ဖက်ဆိုင်ချင်လို့ဆိုကဲပြတယောက်တည်းကလက်ဖက်ဆိုင်ချင်လို့ကျွန်တော်တို့ပုပ်ပါတောင်ကတုံးဖြစ်အဲ့ဒါမျိုးတွေအများကြီးပဲအကျွန်တော်တို့ကဒေါနာတောင်ပြန်လာတယ်ပြောဆုံးမှာမဟုတ်ဘူးပြမြင်သမျှတောင်ပြင်းနေပဲတောင်မွားဟာမရှိတော့ဘူးမှတ်သားထားလိုက်တော့ဘာမှမရှိဘူးအဲ့တော့ပြောချင်တာကဒါဗိုလ်ချုပ်လမ်းစဉ်နဲ့ဆန့်ကျင်ဘက်ကိစ္စတွေဖြစ်ဒီဘက်ကအုပ်ချုပ်မှုလမ်းစဉ်ပြောကြည့်အောင်နော်အုပ်ချုပ်မှုမှာနှစ်ချက်တည်းပဲပြောတယ်ကျွန်တော်တို့နိုင်ငံသီးတဲ့အများပြည်သူလူထုကရွေးချယ်တင်မြှောက်တော့သမတအုပ်ချုပ်သည့်နိုင်ငံဖြစ်ရမယ်ဒီမှာနော်စကလုံးတိုင်းကိုကျွန်တော်စဉ်းစားကြည့်နော်ဒါ48ခုနှစ်လွတ်လပ်ရေးရတဲ့အချိန်မှာရေးထားတဲ့ဟာကျွန်တော်တို့နိုင်ငံသည်အများပြည်သူလူထုကရွေးချယ်တင်မြှောက်သောသမ္မတအဲ့ဒါဆိုအဲ့ဒီမှာမပါဘူးလေကျွန်တော်ကစဉ်းစားရမယ်အများပြည်သူလူထုကရွေးချယ်တင်မြှောက်သောသမ္မတဆိုဒီမှာမဲခွေးတော်ကောင်မဲလိန်ရဲတော်ကောင်ကြိုတင်မဲမဲရဲတော်ကောင်တက်လာသောသမ္မတမဖြစ်စေရလို့ပြောခြင်းပါကျွန်တော်ပြောတာမဟုတ်ဘူးနော်ကြောက်တိုင်မှာဗိုလ်ချုပ်ပြောတာလားအဲ့တော့အောက်တကြောင်းမှာကျတော့ဗာရေးထားလဲဆိုတော့ကျွန်တော်တို့နိုင်ငံသီးတဲ့မြည်သည့်ကိစ္စအဝဝမဆိုအများပြည်သူလူထုရဲ့ဆုံးဖြတ်ချက်ကိုအဓိကထား၍ဆောင်ရွက်အပ်သောနိုင်ငံဖြစ်ပြောချင်တာနှစ်ချက်အုပ်ချုပ်မှုမှာအများကအများပြည်သူကသမ္မတကိုရွေးပြရမယ်ဘယ်ကိစ္စမဆိုဆောင်ရွက်ခြင်းအများပြည်သူဆန္ဒကိုလိုက်နိုင်ပြီးအဲ့ဆန္ဒတိုင်းလုပ်ပြရမယ်အဲ့ဒါဗိုလ်ချုပ်ရဲ့အုပ်ချုပ်မှုလမ်းစဉ်အဲ့တော့ပြန်ချုပ်မယ်ဆိုရင်เนาะကျွန်တော်တို့နိုင်ငံရဲ့ဥတီချက်ကြောက်တိုင်ပေါ်မှာရှိတယ်အဲ့ကြောက်တိုင်ပေါ်ကစာကတပီလုံးမှရှိတဲ့သင်္ဟာစာတပြည်သူပိုင်ဖြစ်ရမယ်အများပြည်သူရွေးတဲ့သမ္မတအုပ်ချုပ်ရမယ်ဘယ်ကိစ္စမဆိုအများပြည်သူဆန္ဒအဓိကထားပြီးတော့ဆုံးဖြတ်ပြည်ရမယ်ဒါဘိုလ်ချုပ်လမ်းစဉ်အဲ့တော့အဲ့ဒီလမ်းစဉ်သီးသာကျွန်တော်တို့နိုင်ငံရဲ့ဥတီချက်ဖြစ်ပါတယ်ကျွန်တော်ဥတီချက်ပြပြီးပြီเนาะပြီးရင်ကျွန်တော်တို့ဘလို့သွားရင်ကောင်းမလဲပေါ့နော်အဲ့ဒါလေးစဉ်းစားအောင်အဲ့တော့ဒီဘုကျုပ်အောင်ဆန်းရဲ့နှစ်တရာပြည့်နေလဲတိုက်ဆိုင်နေလို့သူဘာတွေမျှော်မှန်းပြီးတော့ဘာတွေလုပ်ပေးခဲ့လဲဒါရှင်းရှင်းနဲ့သူ့အကြောင်းအများကြီးမပြောနဲ့ဗျကျွန်တော်နေသူရင်စည်းဝေးကမိန်ကုန်လေးရနှစ်ချက်ကျွန်တော်ပြောပြမယ်အဲ့လောက်ဆိုရင်ဘုကျုပ်ရဲ့စေရနာ
Bojok cenderu dunia cenderu pidur itu, bapa cina le, bapa bijin le, di tuca sabol le. Eh, tangguh lesen ngah, cenderu lami doa juga, jaga lo sakui juga, August lami juga. Eh mah, ni durian siwe, siwe mah jauh kira, tu bapa jauh le so, jauh kah le, nengah ye lode lode sura le, durian belum tenam tu, jauh tu boleh ya, nengah ye lode sura, kau nengah, kau lumiu aduet. Anena kan biro senyeroka amyonyone nausoh atekuba bebiro baloa loa sura senye loda nengai loda le. Bojoke nengai definition. Ngadua sama bau, ngadua sama bau. Nengai dua ngalumyo dua nausoh ateba biya biya sura tu cuma mei papa dulu. Ane dulu ema tu biola. Biro mana nauta sen? Coba nengai loda swelingweli lojin loda mau bule. Shooting with lojin ocean, Japan kit the kiddo, English kit the kiddoma. Chok Melojin a song shooting with Yan and Quinjin Naishi. Uba Mare, Shooters on Joko Blouty La Pedal Lessoy. Every shooting who, Tatapu long, long be gama, shoot the fool in it, Joe Song Yadi, Tick, Shooting Joko La Beauty. Itama, Dorima Papubama, or Shiny Dia Shooting you La Via do La Beda. No, Pasapala do a block. เออเมื่อเดือนองศาเดือนเมื่อตีดันเมื่อมีดาวสุดยอดช่วยจองนี่เปล่าปีละน้องเนี่ยจะไอ้ช่วยจองนี่แล้วกันทวีพัฒนาบลากรมเดือนลูกเลยเอ้ยลูกปกุ้งเออตัวพาร์บิโอเลยจ้ะเอริช่วยตระพูงามเช้าเนี่ยทวีแม่งาโลจินเนตตระพูตะคุโรชิเดเอริตระพูว่าอัตตะเนี่ยเลี้ยงยูว่าไม่ส่งเลยงาอยู่ไม่ได้ทวีแม่งาสามโมโมบุงาหนังงาปีดูเรียวสองปีจริงลูก อันนี้ตระพูฮะลุล่ะเยสุดะตระพูเว็บเจ็บไปเลยอ่ะทีนี้เช็ดเท่านี้โอ้โบจกะจันโรปิดูเรื่อยด้วยบล็อกเซนาร์ทายวิจารณ์ตุบะเบจินเลยตัดเส้นเลยแล้วจันโรปิดูเรื่อยน่ะเนาะตัวไอ้เราจันโรสินาร์ทาวปีรอตัวเองมีอะไรเจ็บเนาะตัวมีอะไรเจ็บสุดละมาสู้ๆกับจันโรบอกกันเลยจันโรนั่งไงเป็นไงแต่ถ้าตัวมีอะไรเจ็บไป ตู้ในงานวันที่เราพิเศษจริงๆเลยส่วนเจ้าได้มาเก็บยี่ห้อแก่ไปแต่ตู้มีอะไรเจ้าน็อตเตชะก็จันโอรสปีดูเรนเนอร์อารมณ์เนี่ยใส่เนี่ยมีอะไรเจ้าตะคุเต้าจันโอรสแบบนี้ตู้ว่าอันนี้เราตู้ดูไปเลยสมาร์ทเชมาตู้พาบิโอเลยส์ล็อกอะไรมาเลยลูกเชื่ออะไรยี่จีดวงนักคุเวชตะคุว่าตู้เอ็งเลยลูกบิโอเลยน้าตู้บิโอเลยจันโอรสแบบนี้ตะคุว่าคาแรคเตอร์เอ็นน้าตะคุว่าลาฟอตทรู อันมันโอชิชิถ้าตั้งนานงานลงอ่ะพี่ดูเรื่องยาตุ้มเนื้อเลยนะตุ้มเนื้อเลยเจ้าเราจะน้องพี่เอาเจน่ะโอ้กูนึกเดียวพี่มาจะน้องพี่เอาไว้ชิมอะไรลงเนี่ยลงเนี่ยมันลงแล้วตู้เบาลงเจน่ะเลยตู้ลงเจนเนี่ยตู้เนื้อเลยเจ้ากูตู้มือนี่ละสองพี่จะน้องตั้งนานเราเปลี่ยนไปไหนตู้ซีช่างนานไหนมึงดีกี่สั่งเลยจะน้องเสร็จด้วยเจ้าเออคนอ่ะลาฟอตรูเนี่ยใครได้ไอ้กี่สั่งเลยจะน้องเนเน่เชื่อแบบนี้เราจะน้อง สอดๆคุยเรื่องมาเราจะน้องพิจารณาดีกันจะน้องรู้ในไงเอ๊ะที่กันรู้ว่าเนี่ยรู้ว่าจะกระทำแบบนี้เอ๊ะนะฮะพวกเจ้าสายยันพัดนะตู้สายยันพัดลงอาจีโลจะน้องในไงฮะทีนี้ทีเลือดเชื่อมาจะน้องสอดๆสิ่งดูแลยากตู้ลาสามพัดเนี่ยมีอมยันเนี่ยเด็กกำลังสอนจะน้องเราสอดๆดูแลยังไม่ได้ตู้สามพัดเนี่ยสามพัดไปไอ้สาเรียนเนี่ยอยู่เอ๊ะเราตัดด้วย ตอนนี้เราตู้บอกว่าจะคุยลงยังมองเห็นอาหารไอ้นักคุเวไอ้นักคุเนี่ยตู้ดูอะไรอยู่เบื้องหลังเออพวกเจ้าจังกูสาวเดียร์ไม่ให้พันทุกคนแต่เด็กชับดาวหลังจีเลยแต่เด็กข้างพัลเล่พัลเล่ยังจะต้องชิมอะไรรู้เบี้ยข้างเบี้ยข้างจะต้องทำแบบยาวเนาะพัลเล่ยังกูจะเดียร์จะข้างไหนมาพัจจิกูจะเดียร์อะไรเว้นบ้านเนาะจะข้างพัจจิอันมันเราเยอะเลยสุดตัดดีเดียวเว้นบ้านเลยไอ้นักคุเรียวเว้ยเว้นอ๋อตู้บอกอยู่ตู้ไอ้ลูกมองเห็นบ้านปีโดมาต
အဲ့ဒါလေးကျွန်တော်ပြောပြမယ်နော်ဒီမှာဘုသူတာပေါ့ရှားတဲ့ကြိုပြီမှာဖုံဖုံလို့ဆိုရင်ပိုသိပါလိမ့်မယ်နော်တကယ်လို့မြဲအကျယ်ဝင့်သိကျင်နောက်နေ့ကျရင်ဖုံဖုံလို့သွားပြီးတော့ရှောက်ပါနော်တပည့်တော်ကတော့လိုအပ်တယ်လို့လောက်ပဲပြောပြစီဗျာရှားတဲ့ကြိုပြီမှာစံပါဆက်မျိုးလေးရှိတယ်မျိုးလေးသေးသေးလေးညာဒီဒီအုပ်ဖို့တဲ့အောင်သိရင်သိမှမသိဘူးနော်အဲ့ဒီစံပါမျိုးမှာနေတာကဓမ္မနာပုံနာတယ်နေတယ်အဲ့ဒီပုံနာတွေကိုအုပ်ချုပ်တာကသောနာဒန္တဆိုတော့ပုံနာကြီးအုပ်ချုပ်တယ်တနေ့ကျတော့ဗုဒ္ဓနဲ့ယဟန်နေရာစံပါကိုသွားတယ်သွားတာเนาะအဲ့ဒီမှာကျွန်တော်တို့ကစဉ်းစားကြကောင်းတာကဘာလဲဆိုတော့ဘ
ဘုရားသွားတဲ့အဲ့ဒီနေရာကကိုးကွယ်တဲ့သူကိုးကွယ်မှုမတူဘူးအဲ့ဒီပုံနာတွေကိုးကွယ်တာဂျိမ်းဘာသာကိုကိုးကွယ်တယ်ဂျိမ်းဘာသာဆိုတာအတူတူပြောရင်တော့ကျွန်တော်တို့ပုဂံခက်ကအရေးကြီးဘာသာလို့ဟာမျိုးကိုကိုးကွယ်တယ်နောက်အဲ့ဒီပုံနာတွေဟာဘုရားနဲ့လူမျိုးမတူဘူးခြုံပြောမယ်ဆိုရင်လူမျိုးမတူဘာသာမတူတဲ့စံပါမျိုးကိုဘုရားနဲ့ယဟန်နေကြွသွားတယ်ကြွသွားပြီးတဲ့အချိန်မှာအဲ့ဒီပုံနာကြီးကိုလှန့်ခေါ်လိုက်တယ်ပုံနာကြီးခဏလာသားမအောင်ဆိုတော့ပုံနာကြီးကအယံဝမ်းသာတယ်ဟာငါတို့လူမျိုးစီကိုအဲ့ဒီချိန်မှာဗုဒ္ဓကအင်တန်ထင်ရှားနေပြီနော်အင်တန်ထင်ရှားကြုံကြတဲ့ဗုဒ္ဓလိုပုဂ္ဂိုလ်မျိုးကငါတို့မျိုးကိုလာပြီးတော့ငါတို့ခေါ်တွေ့ပါလားဆိုတော့ဝင်းသာပြီးတော့တစ်မျိုးလုံးကို तू ကလက်ပတ်ခေါ်လာတယ်မျိုးလူမျိုးသားနဲ့အတူတူလာဖူးတယ်ပေါ့နော်ဖူးတော့ရှင်းဆုံးကလက်အုပ်ကြီးဖူးနေတဲ့ပုံနာကိုဗုဒ္ဓကလှမ်းမိတာပုံနာကြီးတဲ့မင်းတို့ဗြမဏမျိုးယိုးဘာလို့အမျိုးမြင့်မြတ်တာလဲဟာပုံနာကသူ့မျိုးသူမျိုးသားလည်းရှိမှာအယံဂုံတက်သွားတယ်တွေ့လားနော်ဘုရားလိုပုံပုံမျိုးကငါတို့မျိုးသားတွေကိုစိတ်ဝင်စားတယ်ကွာဆိုမဆိုင်မတော့အရှင်ဘုရားတပည့်တော်တို့ကရိုးရိုးနေလို့ဟမ်အမျိုးမြင့်မြတ်တာမဟုတ်ဘူးတပည့်တော်တို့မှစောင့်တင်းရမယ့်အချက်၅ချက်ရှိပါတယ်ဘုရားလောက်တန်ချပြီးသွားကြည့်သူ့ဖေပြည့်စုံတယ်၅ချက်ကြောင့်သင်ရှားတယ်ဘုနာကြီးအဲ့ဒီ၅ချက်ကဘာတွေလဲလို့မေးတယ်ကွာဘုနာကပိုပြောတာပေါ့နော်မဆိုင်မတော့လောက်ချီပြီးအရှင်ဘုရားနံပါတ်ဆွေခုနစက်မျိုးခုနစက်မျိုးတန့်နေရမယ်ဖေ။နံပါတ်1ဘေးရင်နေမနေလွတ်ရမယ်ဖေ။နံပါတ်3ရုပ်ရည်ချောမောတက်နေရမယ်ဖေ။နံပါတ်4ကိုကျင့်တရားကောင်းရမယ်။နံပါတ်5မှန်းမှန်ခွဲနိုင်ပြီးတော့မှန်တာလုပ်ရတဲ့တတိရှိရပါမယ်ဖေ။ပြည့်စုံသွားပြီ။လက်ဥပြန်ချ။အဲ့ဒီအချိန်မှာဗုဒ္ဓဆရာမမျော်လင့်တဲ့စကားကြားရတယ်။ဘုံနာကြီးတဲ့တယောက်ယောက်ကမင်းကိုတစ်ချက်လောက်များလျှော့သန်းဆိုရင်မင်းပဲချက်လျှော့မယ်။ဘုံနာခတ်တတ်ပြီ။ဟာအရှင်ဖေလွဲတယ်။ရုပ်ရည်ချောမောလှပ်ပါမယ်ဆိုတဲ့အချက်တပိတော့လျှော့မယ်။ဘာဖြစ်လို့လဲဆိုတော့ရုပ်ဆိုးတယ်ရုပ်ချောတယ်ဆိုတာကဘုရားမှာပြင်လို့မရတော့ဘူးဖေ။တပည့်တော်ကတပည့်တော်တို့လူမျိုးမှန်ရင်ချောတယ်အထင်ကြီးအောင်တသက်ထဲ့ထားတာလျှော့လို့ရတယ်ဖေ။လက်ဥပြန်ချ။ဘုန်းနာကြီးနှစ်ချက်လျှော့သွား။အဘုန်းနာခတ်သက်သက်ပဲ။ရှင်ဖေ။ဘေးရင်နဲ့မနနဲ့အလွတ်ရမယ်ဆိုတဲ့အချက်တပည့်တော်လျှော့မှာပေါ့။ तू မရရင်အကြောင်းမဟုတ်ဘူး။သူ့ရင်ကအဲ့ဒီဘေးရင်နဲ့မနနဲ့အလွတ်ရတယ်ပြီ။အများကြီးဖြစ်နေ။လက်ဥပြန်ချပဲ။ဘုန်းနာကြီးတဲ့တရောက်ရောက်ကမင်းကိုသုံးချက်လျှော့ဆိုရင်မင်းပဲချက်လျှော့မယ်။အဲ့အဲ့ချိန်မှာတော့ပုံလာနဲ့ယွာလဲသွားပြီ။သူသုံးချက်ပဲရှိတော့လေ။သုံးချက်တည်းကဘယ်ချက်လျှော့ကောင်းမလဲသူစဉ်းစားပြီးတော့မှလက်ဥကိုဖြည်းဖြည်းမှားပြီးအရှင်ပြရတယ်။မလျှော့မဖြစ်လျှော့ရတော့မယ်ဆိုရင်တော့သူမလျှော့ကြည့်မနော်။ဆွေ90မျိုး90မျိုးတန့်ရမယ်ဆိုတော့ချက်တပြီးတော့လျှော့ပါတော့မယ်ဖေ။လုံးပြန်ချ။အဲ့ချိန်မှာဗုဒ္ဓစိတ်စိတ်နေတော့မယ်။သူနဲ့အတူတူပါလာတဲ့မြို့သူမြို့သားတွေကွာစီကွာစီစူးညာဖြစ်လာပြီမကျင်နိုင်ဘူးအဲ့ဒီချိန်မှာပုံနာလေးကြောက်ထပ်မတက်ရမတက်ရတဲ့ပုံနာလေးကိုလည်းလှမ်းကြည့်လိုက်တော့သူ့တူအရင်ဖြစ်အဲ့ဒီပုံနာကအဲ့ဒီမြို့မှာအချောဆုံးအလှဆုံးဆိုပြီးတော့အင်မတန်ဩဇာအာဏာဩဇာရှိတဲ့ပုံနာလေးဖြစ်အဲ့ဒီပုံနာလေးကဘာထားပဲဆိုတော့ပုံနာကြီးသဘောမတူပါဘူးတဲ့ခြံထားတဲ့နှစ်ချက်ထဲကကြိုက်တဲ့အချက်ကိုရှော့အဲ့ဒီဆွေ90မြို့90မြို့တန့်ရမယ်ဆိုတဲ့အချက်ကိုရှော့လိုက်တာနဲ့မြို့တောင်းသွားပြီခြံထဲနှစ်ချက်ထဲကရှော့မျိုးသူမျိုးသားတွေကပုံနာလေးပဲကလိုက်တယ်ဗျ။တိုက်ပြီးတော့ဟုတ်ပါတယ်ဆိုတော့ထအော်။အော်တော့မှပုံနာကြီးကမနေတာတော့ဘူးလေ။အဲ့မှာထမတက်ရ။ကြက်ပြီးဗာပြောလို့ဆိုငါပြောတာနားထောင်ကြည့်ပါဦးနဲ့။ငါခြံထားတဲ့နှစ်ချက်ကကိုကျင့်တရားကောင်းရမယ်။မှားမှန်ခွဲနိုင်တဲ့ပညာရှိပြီးတော့မှန်တာလုပ်ရရမယ်ဒီနှစ်ချက်ငါခြံထားတယ်။ဘာလို့ခြံထားလဲဆိုရင်နဲ့အဲ့ဒီနှစ်ချက်ဟာမင်းတို့ငါတို့ဗျမနာတွေအတွက်မကဘူးတဲ့။လောကမှာလူဖြစ်လာလို့ရှိရင်လူမှန်သမျှဒီနှစ်ချက်လိုအပ်တယ်အဲ့တော့ငါထင်တယ်ဘာကြောင့်လိုအပ်တယ်လို့ထင်တယ်လို့မင်းတို့မင်းလည်းငါမှဖြေစရာရှိတယ်တဲ့လူတယောက်ရဲ့တန်ဖိုးကိုတိုင်းတာခြင်းသိခြင်းအဲ့ဒီလူခေပညာဘယ်လောက်တက်လဲဆွေကုံမျိုးကဘယ်လောက်ရှိလဲပတ်စံတွေဘယ်လောက်ချမ်းသာလဲတောင်းနေလားမြို့နေလားဘာညာဘာညာအဲ့ဒါတွေနဲ့ဘယ်တော့မှတိုင်းလို့မရဘူးအဲ့ဒီလူတယောက်ရဲ့တန်ဖိုးတိုင်းခြင်းနံပါတ်1အဲ့ဒီလူကိုကျင့်တရားဘယ်လောက်ကောင်းတယ်လဲပြီးတော့မှမာနာတွေလုပ်ရတဲ့တတိဘယ်လောက်ရှိလဲဒီနှစ်ချက်နဲ့လုတ်တန်ဖိုးတိုင်းလို့ရတယ်အဲ့အတွက်ငါမလျှော့ဘူးဆိုပြီးပြန်ထိုင်လာဗျခင်တို့သူ့လူမျိုးသားတွေအကုန်လုံးမကျင်နိုင်ဘူးထောက်အောင်တာအဲ့တော့မှပုံနာကဗုဒ္ဓကိုရှောက်ထားရှင်ဖျားတပိတော့ပြောတဲ့လူတန်မမှားတာဗျာပားတယ်ဆိုရင်ပြင်ပြီးဟောပြပါဗုဒ္ဓအဲ့တရားကိုဟောခြင်းလားအင်္ဂလိပ်လိုပြောရင် common ground လို့ပြောတယ်လူမှန်ရင်တူညီချက်ဆုံးချက်ရှိအဲ့ဒီဆုံးချက်ကဘာလဲဆိုတော့ဟောခြင်းအဲ့တော့မှပုံနာကြီးမင်းယူဆနဲ့ငါယူဆထတ်တူထမြရှိတော်မူရဲ့မင်းပြောသလိုအဲ့နှစ်ချက်ဟာလူတန်မိုးမှန်တယ်ဒါပေမဲ့ငါထပ်ဖြစ်ပြောမယ်အဲ့ဒီနှစ်ချက်ဟာလူတန်မိုးတွေမကဘူးလောကရဲ့စက်တည်နဲ့မင်္ဂလာလို့ပြောလို့ရတယ်
လောကမှာကျက်တည်မင်္ဂလာရှိခြင်းဒီနှစ်ချက်တည်းပဲဆောင်တယ်ကျက်တည်မင်္ဂလာရှိပြီတဲ့အဲ့ဒီနှစ်ချက်ဟာလူတော်တဲ့လက်နှစ်ဖက်မင်းလက်တစ်ဖက်ပေါ်မှာညစ်ပတ်ပေးချံဆုံးထင်းနေနောက်တစ်ဖက်ကဒီလိုပုတ်သက်ဆေးကြောကွင်းရှိမယ်တဲ့မင်းကိုကျင့်တရားနဲ့သလားနဲ့ရင်မမှန်ခွင့်နဲ့ပညာနဲ့ပြန်ဖြစ်ပညာနဲ့ရင်ကိုကျင့်တရားနဲ့ပြန်ထိမ့်မှန်လိုက်ပြောပြီးတော့မှတန်တတိအမတ
ကျွန်တော်ပြောချင်တာကခုနဗုဒ္ဓဟောတဲ့အထက်မှာသီလနောက်တစ်ခုကမမခွဲနေတဲ့ပညာဒီနှစ်ချက်ဟာလောကရဲ့ကျက်တဲ့မင်္ဂလာလို့ဟောတာတယ်သူတန်မိုးလို့ဟောတာတယ်အဲ့ဒါကိုဘုเจ้าအောင်ဆန်းလောင်းလျာကဖတ်ပြီးတော့သူ့ဘဝမှာ character and love of truth ဆိုပြီးတော့သူအသုံးချသွားပြောချင်တာစာအုပ်ထဲကရတဲ့ပညာအဲ့ဒီပညာကိုအပြင်လောကအတွက်အကျိုးရှိရာရှိကြောင်းဘုเจ้าနမူနာလုတ်ပြသွားတယ်အဲ့ပြောချင်တယ်နောက်တစ်ခုကဘာကြောင့်ဘုเจ้าက love of truth လို့ပြောတာလဲဒါလေးနော်ကျွန်တော်ဥပမာလေးတစ်ခုပေးမယ်လူတရားဝိုးတဲ့ခေါ်လိုက်ခေါ်ပြီးတော့အဲ့ဒီလူတွေအင်တာဗျူးလို့ခင်ဗျားတို့မှန်တာကြိုက်လားမှားတာကြိုက်လားဆိုတော့မေးခွန်းတစ်ခုပဲမေးမင်းရင်တရားလုံးလုံးကဟာကျုပ်တော့အမှန်ပဲအမှန်ပဲအမှန်ပဲတရားလောက်ကဖောက်ပြီးတော့ဟာကျုပ်ကတော့အမှားပဲတော့မပြောဘူးအဲ့အမှန်ကြိုက်တယ်ဆိုတော့တရားကိုနောက်မေးခွန်းထပ်မေးပါတဲ့ခင်ဗျားတို့တရားလုံးလုံးအမှန်ကြိုက်ပြီးဆိုရင်မနာပြောရဲသလားမနာလှုပ်ရဲသလားမှန်တဲ့ဘက်မှာခင်ဗျားတို့ပြက်ပြက်သားသားရိုက်ရဲလားလို့မေးလိုက်ဘုရားတယောက်ထွက်လာလိမ့်ဒါကအမှန်ဆိုရင်အမှန်ပဲကနေထွက်သွားတာကျုပ်ကတော့အမှန်သိကြိုက်တဲ့ကောဒါမဲ့ကျုပ်မိမဝန်တန်းပြသူပြုတ်သွားဘယ်လိုလုပ်မလဲဆိုအမှန်နဲ့ဝေးရောက်လာဝေးသွားပြီအမှန်နဲ့အော်နောက်လင်မယားနှစ်ယောက်ဇုံတွေထွက်လာတယ်ကျုပ်တို့လည်းမရမှန်တာပြောရတယ်မှန်တာလုပ်ရတယ်လှုပ်ချင်တာမှမလေးပြနေတာဒါပေမဲ့ကျုပ်သမီးလေးကဆေးတက်ကိုတက်နေတာလေသူ့ကိုညိုးပြီးတော့ထုတ်လိုက်ရင်ဘယ်လိုလုပ်မလဲဟိုရောက်သွားပြန်ပြီအပြောချင်တာကဗျာအဲ့69ယောက်လုံးလုံးအဲ့လိုပဲအကြောင်းတစ်ခုစီတစ်ခုစီပြပြီးတော့ဒီအမှန်ဆိုအမှန်ပဲကနေအဝေးကြီးရောက်ရောက်သွားတယ်အမှန်နဲ့မနေတော့အကျန်တဲ့တယောက်ကိုမေးလိုက်တယ်ခင်ဗျာဘာဖြစ်တာလဲဟာကျုပ်ကသူတို့လိုအမှန်ကြိုက်တာမဟုတ်ဘူးဗျာဒါဆိုဘာဖြစ်တာလဲဆိုအမှန်ချစ်တာအချစ်တယ်ဆိုလို့ကအမှန်လားမဟုတ်ဘာတော့အဲ့တော့နော်အလွန်ရှင်းတဲ့တာရကတွေကျွန်တော်ကဖြတ်ခဲ့ပြီကျွန်တော်တို့ခစ်တွေဖြတ်ခဲ့ပြီအမှန်ကိုချစ်လို့ဘဝတွေပေးသွားတယ်အသက်တွေပေးသွားတယ်ကြောင်းသားတွေယဟန်တွေပြည်သူတွေအဲ့ဒီလူတွေဟာအမှန်ကြိုက်တဲ့သူတွေမဟုတ်ဘူးအမှန်ကိုချစ်တဲ့သူတွေသူတို့ဘဝတွေပြည့်မယ်သူတို့အသက်တွေဆုံးမယ်ဆိုတော့သိကျင်တဲ့အမှန်ကိုဖက်တွယ်ထားတာအဲ့တော့ဘုเจ้าဆန်းပြောချင်တာအမှန်ကိုချစ်ပါဆိုတော့အဲ့ဒါပြောတာအမှန်တွက်လိုအပ်ရင်အသက်ပေးပါသူပြောချင်အဲ့တော့ကောင်းပြီဒီနေရာလေးမှာထပ်စဉ်းစားအောင်ဘာလို့ဟို69ယောက်ဟိုဘက်ထွက်သွားတာလဲအကြောင်းမျိုးမျိုးပြသွားတယ်အဲ့သူတို့ပြသွားတဲ့အကြောင်းတွေကိုတခါပြန်စုလိုက်အဲ့ဒီမှာ common ground ဆိုတဲ့ဆုံချက်တစ်ချက်ထွက်လာလိမ့်မယ်ပြောချင်တာကဘုံအဲ့ဒီတစ်ခုတည်းကြောင့်သူတို့အမှန်တရားခွာသွားတာအဲ့ဒီတစ်ခုကဘာလဲလို့ဆိုရင်ねအကြောက်တရားကြောက်လို့ကြောက်လို့ကြောက်လို့နော်မိမအတွက်ကြောက်တာသမီးအတွက်ကြောက်တာကိုယ့်အတွက်ကြောက်တာအကြောက်တရားတွေကြောင့်အမှန်တရားဘက်ကနေထွက်သွားတယ်အဲ့တော့ conclusion ပြန်ဆွဲလို့ရှင်လောကကြီးမှာအကြောက်တရားရှိရင်အမှန်တရားပြောက်တယ်အဲ့တော့နိုင်ငံတနေငံမှာအဲ့ဒီနိုင်ငံကပြည်သူတွေကြောက်သလားမကြောက်ဘူးလားနဲ့တိုင်းနေနိုင်ငံတနေငံဘလောက်ပွင့်နေလဲမပွင့်နေလဲသိကျင်ရင်အထင်ရှားဆုံးပေတံဟာကြောက်တရားပဲအဲ့ဒီနိုင်ငံကပြည်သူတွေများများကြောက်ရင်အဲ့ဒီနိုင်ငံများများမှောင်တယ်နည်းနည်းပဲကြောက်ရင်နည်းနည်းတော့မှောင်သေးတယ်ဘာဖြစ်လို့လဲဆိုအကြောက်တရားရှိတဲ့အတွက်အမှန်တရားမရှိဘူးအမှန်တရားမရှိတဲ့နိုင်ငံဟာဘယ်တော့မှအလင်းအောင်မရနိုင်အဲ့တော့နိုင်ငံတကာနိုင်ငံလင်းကျင်ရင်ဘာလုပ်ရမလဲဆိုအဲ့အကြောက်တရားဖယ်ပြတ်အကြောက်တရားကိုဘယ်လိုဖယ်မလဲဆိုလို့ရှိရင်လည်းဘာလို့ကြောက်တာလဲအကြောက်တရားရဲ့ရေတော့မြစ်ကိုဆွတ်နှုတ်မှအကြောက်တရားပြောက်လေအဲ့အကြောက်တရားရေတော့မြစ်ကိုလိုက်ရှာလိုက်ရှာတစ်ချက်တည်းပဲပြန်တွေ့လူတွေဘာလို့ကြောက်နေတာလဲလို့မေးရင်အကြောင်းမျိုးမျိုးပြောချင်းပြောမယ်တဲ့ဒါပေမဲ့လူတွေကြောက်နေတဲ့အဓိကအကြောင်းတစ်ချက်တည်းပဲရှိတယ်တရားဥပဒေစုံမှုမရှိလို့လူတွေကြောက်တယ်။ငါသိတ်သေးကြတယ်လေ။ကျွန်တော်မှန်တာကိုကျွန်တော်ပြောချင်တယ်။ပြောချင်ရင်ကျွန်တော်ဆိုင်းဘုတ်ကလေးမှာကျွန်တော်ရေးပြီးတော့ရှစ်ထွက်မှတ်တက်ရမယ်။အေးโอเคရတယ်မြတ်။ပုံမှန်18ထောင်တစ်နှစ်အေးနည်းနည်းများတယ်ဆိုကျွန်တော်ပြန်ဝင်သွားမှာပေါ့။ကြောက်တာ哦။အဲ့တော့ဘာဖြစ်လို့ကျွန်တော်ကြောက်တာလဲလို့ပြန်မေးကျွန်တော်ဘက်ကတရားဥပဒေစုံမှုမယုံလို့
တကယ်လို့တော့တရားဥပဒေစိုးမိုးမှုကျွန်တော်နိုင်ငံမှာရှိရင်ကျွန်တော်18မကလို့19 20 21တိုက်တဲ့ပုံမှာတရားရုံးရောက်ရင်အဲ့ဒီဥပဒေကကျွန်တော်ဘက်ကရှိနေပဲကျွန်တော်အမှန်ကိုလောက်တော့အမှန်ကိုချက်တော့ဒါပေမဲ့ကျွန်တော်နိုင်ငံမှာအားလုံးသိတဲ့အတိုင်းเนาะစေအောင်ချိုရေးခစ်တုံကဝင်များရင်တရားနိုင်အခုကျွန်တော်တို့ဒီမိုကရေစီလို့လို့ဘာလို့လို့ခစ်မှာနည်းနည်းပြောင်းသွားတယ်ဝင်နေတရားရှုံးအဲ့တော့ပြောချင်တာအကြောက်တရားဟုတ်ပြီနော်အခုကျွန်တော်တို့ကအဲ့ဒီဘိုလ်ချုပ်လိုချင်တဲ့ပန်းနဲ့အဲ့ပန်းနဲ့ကိုသွားရမယ်ဆိုလို့ချင်အခုဘိုလ်ချုပ်ကကျွန်တော်တို့ဆရာမျှော်လင့်တာအဲ့ဒီအကြောက်တရားတွေကိုဖောက်ဆဲချင်တာအဲ့ဒါကို तू ပြောတာ तू ကဟော तू ပြောလိုက်တာတော့နှလုံးနဲ့ပဲနော် love of truth နှလုံးနဲ့ပဲဒါပေမဲ့ character and love of truth ကျွန်တော်တို့ကဒီဘက်ကအကြောက်တရားကြီးရှိတယ်အဲ့ဒီအကြောက်တရားကြီးကိုဖယ်ပြမှာအကြောက်တရားဖယ်ဖို့ဆိုရင်တရားဥပဒေစိုးမိုးမှုရှိအောင်လုပ်ရမယ်။တရားဥပဒေစိုးမိုးမှုမရှိပါဘူးလို့သူတို့ရွှေမန်းကိုယ်တိုင်ကဝန်ခံထားတယ်။အခုကျွန်တော်တို့လွတ်တော်မှာဒေါ်ဆန်းစုကြည်ဥက္ကဋ္ဌလုပ်ပြီးတော့တရားဥပဒေစိုးမိုးမှုကောမဒီဆိုပြီးတော့လုပ်။အခုပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံမှာဖြစ်သမျှကိစ္စအားလုံးနောက်ဆုံးဖြစ်တဲ့နော်ကိုပါကြီးမေးစစ်တည်းအပြစ်ခံရတာဒေါက်ခင်ဝင်းနှစ်ဖူးတည်းအပြစ်ခံရတဲ့အကုန်လုံးဟာတရားဥပဒေစိုးမိုးမှုမရှိလို့ဒီလိုဖြစ်တယ်တရားဥပဒေစိုးမိုးမှုရှိအောင်လုပ်ပေးခြင်းဟာဘုเจ้าကိုကျွတ်ဆက်တာဘုเจ้าကိုကျွန်တော်တို့ဝင်းတင်လက်ဆောင်ပေးတာပဲကျွန်တော်တို့ပြည်သူတွေပန်းနဲ့ရောက်ချင်လို့ရှိရင်လည်းတရားဥပဒေစိုးမိုးမှုရှိအောင်ကျွန်တော်တို့ကအကူအညီပေးရမယ်အဲ့တော့အဲ့တရားဥပဒေစိုးမိုးမှုရှိအောင်အကြောက်တရားပြောက်အောင်ဆိုရင်အကြောက်တရားပြောက်အောင်ဘာလို့လဲဆိုတော့ထက်ဆင့်မိကုန်မေးလိုက်ရင်တစ်ချက်တစ်ပဲလိုတယ်အဲ့တစ်ချက်တည်းကတတိတတိလိုတယ်အဲ့တော့ what is တတိနော်တတိဆိုတာဘာလဲဆိုတာဝင်လာပြန်အောင်အဲတတိဆိုဘာလဲဆိုဘာလဲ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 အများကြီးပြပြောတာဒါပေမဲ့ကျွန်တော်ကြိုက်ဆုံးတစ်ခုကျွန်တော်ပြောပြမယ်မကြသေးခင်ကွယ်လွန်သွားတဲ့ Nelson Mandela ပြောတဲ့တတိဆိုတာတဲ့မကြောက်တာမဟုတ်ဘူးတဲ့လောကမှာလူပြစ်လိုက်ရင်လူတိုင်းကြောက်တယ်အကြောက်တရားသူ့ထုံးတဲ့အကြောက်တရားရှိတယ်တတိဆိုတာကဖြစ်လာတဲ့အကြောက်တရားကိုဖယ်လိုက်တယ်ဖယ်ပြီးတော့မှပြောတင်တာပြောတယ်လုပ်တင်တာလုပ်တယ်ထပ်ပြောလို့ရှိရင်ဖြစ်လာတဲ့အကြောက်တရားဖယ်ပြီးတော့အမှန်တရားအတွက်ပြောတယ်အမှန်တရားအတွက်လုပ်တယ်အဲ့ဒါတတ္တိမကြောက်တာမဟုတ်ဘူးနော်ကြောက်တယ်ဒါပေမဲ့အကြောက်တရားကိုဖယ်ပြီးတော့ကြောက်ကြောက်ကွာငါပြောမှဖြစ်မယ်ပြောတယ်ကြောက်ချင်းကြောက်စင်ငါလုံးမှဖြစ်မယ်လုပ်တယ်အဲ့ဒါဟာတတ္တိပြောချင်တာအကြောက်တရားကိုဖယ်နိုင်ရမယ်ဖယ်နိုင်မှတတ္တိဖြစ်တာတစ်ချက်နော်တတ္တိမှာနှစ်မျိုးပဲရှိတယ်တစ်မျိုးကအလုံးစည်တဲ့ကာယတတိနောက်တစ်မျိုးကစိတ်တတ္တိအဲ့တော့စိတ်တတ္တိဒီနေ့အရေးကြီးတယ်အဲ့စိတ်တတ္တိနဲ့ပတ်သက်လို့ကျွန်တော်နည်းနည်းလေးပြောပြသေးဟောကျွန်တော်တော့မှဘလူးမမရှိတော့နည်းနည်းကျွန်တော်ပြောခဲ့ပါပဲအဲ့စိတ်တတ္တိကနှစ်ချက်တစ်ချက်ကကိုအသင်ဖွဲ့ဟောကိုအသင်ဖွဲ့ကိုပါတီကိုအစုအစည်းအဲ့ဒီအပြင်ပကပုဂ္ဂိုလ်တယောက်ဘာလို့လို့ဘလောက်ကောင်းကောင်းမကောင်းဘူးလို့ဆုံးပြတဲ့စိတ်တတ္တိအဲ့ဒါအလွန်နှုံနဲ့သောစိတ်တတ္တိပြန်ပြောပါမယ်ခြုံပြောမယ်ဆိုရင်ကိုယ်လူမဟုတ်ဘဲနဲ့တခြားလူတယောက်ဘလောက်တော်နေနေဘလောက်ကောင်းနေနေအဲ့ဒါကိုမုဒိတာမပွားနိုင်ဘူးအဲ့ဒါဟာအလွန်နဲ့သောအလွန်ယုံညံ့သောစိတ်တတ္တိဖြစ်ပါဒီကိစ္စနဲ့ပတ်သက်လို့တော့တကယ်ဖြစ်ခဲ့တဲ့အဖြစ်အပျက်တခုကျွန်တော်ခတ်တူတူလေးပြောပြမယ်ကျွန်တော်နိုင်ငံမှာဒုတိယကမ္ဘာစစ်မှာအင်မတန်မှနာမည်ကြီးတဲ့တိုက်ပွဲတခုရှိတယ်။အဲ့တိုက်ပွဲဟာမြေကြီးနာတိုက်ပွဲ။ဘာလို့နာမည်ကြီးလဲဆိုတော့ရဲအကြဆုံးတရတဲ့တိုက်ပွဲ၊လူအများဆုံးသေတဲ့တိုက်ပွဲ။အဲ့ဒါကြောင့်နာမည်ကြီးတယ်။ဟုတ်။ခတ်တူတူပြောမယ်ဆိုရင်မြေကြီးနာမြို့ထဲမှာဂျပန်600 900လောက်တပ်ဆွဲထားတယ်။မဟာမိတ်တပ်ကအင်္ဂလိပ်တွေကမြေကြီးနာရမှာအထက်ပမာပြည်ကိုသူတို့မဟာဗျူဟာရတိမ့်ပိုက်လို့ရနိုင်မယ်လို့ထင်တဲ့အတွက်အောက်လန်းကနေမလာဘူးအောက်လန်းလန်ဂျပန်နေတိတော့မှဆိုလို့တရုတ်ပြည်ကိုပတ်တယ်တရုတ်ကိုလည်းသူတို့ကကိုလိုနီဖြစ်နေတယ်တရုတ်ပြည်ကတရုတ်စစ်သားအချို့နဲ့အမေရိကန်စစ်သားအများစုပါဝင်ပြီးတော့ဒီဘက်ကချင်တောင်နှမ်းဘက်ကနေလှည့်ပြီးတော့တောတွေတောင်တွေဖြတ်ပြီးတော့မှမြေကျဉ်းအောင်ချီတက်လာအဲ့ဒီမှာအဓိကအခရာကြတာကျွန်တော်တို့နိုင်ငံကကချင်မျိုးချစ်တက်အဲ့ကချင်မျိုးချစ်တက်ကလမ်းပြပြီးတော့တော်တွေတောင်းနေအထက်ကြော်ဖြတ်ပြီးတော့မှမြစ်ကျနာလေစိတ်ကိုသိမ့်လိုက်တယ်
เอ้าต้องดอกสิวะเอ้าต้องดอกสิเดมหาเมตตามิจินาเลเซ่ละเต็งไปแล้วแท็กก็ล้างไปแล้วตะเรนบ่เลยเลยจรเราปัญญาเลเซ่เต็งไปบาลุเลยซอไอ้6ดอก 9 ตีตัวเลยไอ้ตีตัวเลยเฉยมาเย็ดเนี่ยจ้าๆลาเลยจ้าๆลาတော့ญี่ปุ่นเนี่ยละเยลานนี่ပြီးတော့ကုန်းလန်းနေပြီးတော့တက်ဟာဖြစ်လိုက်တာနောက်ဆုံးကျ3000ဖြစ်သွားတယ်ဂျပန်မူလ600ခုနှစ်ကနေ3000ဒီဘက်ကမဟာမိတ်တွေကလည်းပဲလေနေနဲ့လာလာပြီးတော့ဖြစ်လိုက်တာဘယ်လောက်ဖြစ်သွားလဲဆို3000ဖြစ်သွား3000နဲ့3000ရာနဲ့ဘယ်လောက်ကြာတိုက်တယ်ဆို3000ကြာတိုက်တယ်အဲ့3000ကြာတိုက်တဲ့အခါမှာမဟာမိတ်
ုပ်ဖွဲ့လာပြီးအလောင်းကောက်ရတဲ့အဖြစ်ဖြစ်ပါကျွန်တော်နာမည်ကြီးတဲ့တိုက်ပွဲအဲ့တော့၃လကြာတော့မြေကျင်းတော်မဟာမိတ်ရလိုက်ပြီပြီးပြီဒါဒါသမိုင်းအဲ့ဒီမှာထုတ်ပြန်တဲ့ကြင်ညာချက်ကျွန်တော်ပြောချင်တာကျုပ်တို့မြေကျင်းတော်ရလိုက်ပြီမြေကျင်းတော်မြို့မဟာမိတ်တွေသိမ်းလိုက်ပြီရပြီဒါပေမဲ့ဒီစစ်ပွဲကိုတကယ်နိုင်သွားတာကျုပ်တို့မဟုတ်ဘူးဂျပန်နေနိုင်သွားတယ်ဘာဖြစ်လို့လဲဆိုရင်နဲ့မဟာမိတ်အင်အား3000ခွဲကို3လကြာကြာဒီနေရာမှာရင်စုစည်းပြီးအောင်သူထိန်းထားနိုင်တယ်ပြီးတော့အဲ့ဒီလူတွေကိုထိန်းဖို့တိုက်ပွဲမှာဂျပန်နေဟာအင်မတန်မှစစ်ပြူဟာကြာကြာရွရွချွန်ချွန်ခုခံတိုက်ခိုက်နိုင်တယ်တဲ့ဒါကြောင့်ဒီစစ်ပွဲကိုနိုင်တာဂျပန်နေပဲတကယ်တော်တာဟာဂျပန်နေပါပဲဟာကြည့်လားကြားရတယ်ကိုအံ့ဩသွားတယ်တိုက်ပွဲမှာတယောက်နဲ့တယောက်တန်းတန်းပြစ်ပြီးအသက်လူနေတဲ့ရန်သူတွေအဲ့ဒီငါရန်သူတာတော်ငါလက်ခံတယ်ဆိုတော့ကျင်နာစရာငါရန်သူဖြစ်ပေမဲ့ငါတို့တဲ့တာတယ်ကွာတော်တယ်ကွာလို့ကဘာမှာတမိုင်းဝင်မချက်ပေးလိုက်ပြောချင်တာအဲ့ဒါတကယ်စိတ်တတ္တိကျွန်တော်တို့အခုကိုယ့်ပါတီကဒါလုပ်တယ်ကောင်းစေကျွန်တော်ဟိုဘက်ပါတီကဒီတဲ့ကောင်းအောင်လုပ်ပြတယ်ငါပါတီမဟုတ်တဲ့အတွက်အဲ့ဒီပါတီလုပ်မကောင်းဘူးကွာအင်တန်နှုတ်နေတဲ့စိတ်တတ္တိအဲ့ဒါမျိုးတွေပဲရှိနေကျွန်တော်တို့နိုင်ငံဘယ်တော့မှပေါ်ကျော်လို့ခြင်းနဲ့ကြောက်တယ်မောကဒီရွက်ချက်မရောက်နိုင်ဘူးဒါနံပါတ်1စိတ်တက်နောက်နံပါတ်2တခုပြောမယ်နောက်တခုကလည်းရှင်းတယ်ခုနဟာနဲ့အတူတူပဲငါလူငါပါတီထဲမှာငါအသင်းအဖွဲ့ထဲမှာရှင်းတယ်လူဘာလို့လောလောဆယ်လို့ငါဖုံးပေးမယ်အဲ့ဒီဒိုစိတ်တက်တတိအဲ့ဒါဟာအင်မတန်ယုံညာတဲ့စိတ်တက်တတိနောက်အဲ့ဒါနဲ့ပတ်သက်လို့လည်းဖြစ်ပျက်ကလေးတခုဖြစ်ပြက်ကလေးတခုကျွန်တော်ပြောပြမယ်ဒီထက်ကလူကျွန်တော်ထင်ပါတယ်ဘုံရာခိုင်နှုံးပြေတော့ကြည့်ဘူးရဲ့ရုပ်ရှင်ကားတကား Titanic ရုပ်ရှင်အဲ့ Titanic ရုပ်ရှင်ကျွန်တော်စကားပြောမှာမဟုတ်ဘူးနော်ရုပ်ရှင်အဲ့ Titanic သင်္ဘောကြီးနစ်နေတဲ့အချိန်တော့တကယ်ဖြစ်ပြက်အဲ့ Titanic သင်္ဘောကြီးနစ်တဲ့အချိန်မှာအဲ့သင်္ဘောတစ်စီးလုံးမှာဂျပန်တယောက်ပါတယ်သူ့နာမည်ကအိုဆိုနိုတဲ့အိုဆိုနိုအသက်က42နှစ်သူကဘာလဲဆိုတော့ဂျပန်ကနေရုရှားကိုမိသားပညာတော်သင်သွားတာမိသားပညာတော်သင်သွားပြီးတော့မိသားပညာလည်းသင်ပြီးရောအင်္ဂလန်ရောက်လာအင်္ဂလန်ရောက်လာတော့ပတ်စံလေးနည်းနည်းပို့တာနဲ့အဲ့တတ်တဲ့နဲ့သင်မောထွက်ထန်တဲ့တိုးလက်တို့ရောသူကမလုပ်လိုက်လေဆိုတော့ဒုတိယတန်းကနေပြီးတော့လက်မှတ်ဝယ်ပြီးစီးလိုက်လာအဲ့အိုဆိုနိုသင်မောမြုပ်နေပြီးနစ်နေပြီးသင်မောရက်ခါနေတဲ့မီးတွေပါလေအကုန်ပြတ်ပြီးမှောင်နေပြီးအဲ့ဒီချိန်မှာအိုဆိုနိုကဒုတိယတန်းသင်မောဝင်ပြတ်ခန်းထဲမှာအိပ်ပျော်သင်မဝင်တန်းတယောက်ကပြင်းထွားရနေပြီအိုဆိုနိုတွေ့တော့မှဝင်တော့ဟေ့ကောင်မသင်မပြည့်နေပြီကဘာပြည့်နေမင်းမသိဘူးလားဆိုတော့မှဒီကောင်ညံဝေးအိမ်ကြီးဖာယာကြီးနဲ့အပေါ်တက်လာအပေါ်တက်လာတော့အပေါ်မှာသူမြင်လိုက်ပြီအံ့ဩသွားတယ်ယောက်ျားတွေမင်းမပြိုမင်းမငယ်ကြံတဲ့လူတွေမရှိဘူးဘာလို့မရှိလဲဆိုတော့အဲ့သင်မမှာအသက်ကယ်လေ12စီးပါအဲ့12စီးပေါ်ကိုနံပါတ်1ဦးစားပေးနေထိုင်မကောင်းသောယောဂသည်များဦးစားပေးတင်လိုက်ပြီပြီးတော့မှတက်ကြီးရွယ်အိုမျိုးသမီးများတင်လိုက်ပြီယောက်ျားမပါအောင်နော်ယောက်ျားမတင်ယောက်ျားကခုနဟိုတက်ကြီးရွယ်ဦး ਨੇ နေထိုင်မကောင်းတဲ့လူပဲတင်တယ်တန်းတဲ့လူတွေအကုန်ဖော်ရချက်မရှိတော့ဘူးတင်မောကြီးတွေတီးတီးမြုပ်နေအဲ့တင်မောနဲ့အတူတူမြုပ်သွားတော့မယ်တချို့ကလည်းပဲနော်ရရစီပိုင်းလေးပါလေတခုခုကိုယူယူပြီးတော့ရေနဲ့ခုံချပြီးတော့ခုံချနေပြီအဲ့ဒီအချိန်မှာနံပါတ်30အသက်ကလေးရနေပြီးတော့အတန်တန်ထွက်လာတယ်မျိုးသမီး3ယောက်နေရာရမယ်မျိုးသမီးတော့နေမှာဆိုမျိုးသမီးဝုန်းဝုန်းဆိုဒီအသက်ကလေးပေါ်ဆင်းတဲ့နေရာမှာတိုးလိုက်ကြိတ်လိုက်နေသွားတာအဲ့သွားတဲ့အထဲမှာအိုဆိုနို
မိမယောင်ဆောင်ပြီးတော့အချောက်ကြီးလို့ကနွက်ကရနဲ့လိုက်သွားတယ်အလိုက်သွားတော့ခတ်တို့လိုပြောမှဆိုရင် तू ကယောက်ျားလေးဟိုတုံးဒီတုံးနဲ့အားရှိတယ်နောက်မိမ၃ယောက်ထဲမှာ तू ပါသွားတယ်အဲ့အသက်ငယ်လေး၁၀ပေါ်မှာအုပ်ဆုံးလုံးမိမယောင်ဆောင်ပြီးလိုက်သွားတယ်လိုက်သွားတော့ခတ်တို့ပြောမှဆိုအဲ့အသက်ငယ်လေးတွေအင်္ဂလန်ရောက်တယ်အဲ့ sorry အမေရိကန်ရောက်တယ်အမေရိကန်လည်းရောက်လဲရောက်ကောအဲ့အသက်ငယ်လေးပေါ်ဆင်းလိုက်လို့အင်တာဗျူးလုပ်အင်တာဗျူးလုပ်တဲ့အချိန်ကျအုပ်စုံတော်က42နှစ်ပြအာကောင်မောင်းတာယောက်တာသူတယောက်ပဲပါတယ်ကျန်တာတွေကယောဂသည်တွေနဲ့ဘယ်လိုမှမပြောနိုင်မဆိုနိုင်နေကြီးပဲအဲ့တော့သူကအင်တာဗျူးလုပ်တာအဲ့အင်တာဗျူးကတကမ္ဘာလုံးပြန်လာအုပ်စုံတော်နာမည်ကြီးသွားတော့အုပ်စုံတော်အဲ့မှာဂျပန်ကလည်းပဲဟာငါနိုင်ငံကဂျပန်တယောက်တယောက်ပဲပါတာတယောက်ပဲအသက်ကလွတ်မြောက်လာတယ်အင်မတန်ကံကောင်းတယ်ဆိုပြီးတော့အားရဝင်တာသူ့ကိုဂျပန်မှာကြိုးတယ်ကြိုးပြီးတော့သူ့ကို promotion တွေပေးပါတယ်ပေးနေမိသားဌာနမှာနာမည်ကြီးအကုသိုလ်များနော်တမန်းကိုကျွန်တော်ကဘယ်တော့မှဖုံးလို့မရဘူးတမန်က3လအတွင်းမှာတိုက်တက်နဲ့တင်မောင်းနစ်တဲ့အကြောင်းခေစစ်တွင်းကြရေးထားတဲ့စာအုပ်တော့ထွက်လာဟာအဲ့စာအုပ်ကဘယ်သူရေးထားလဲဆိုတော့အိုဆိုနိုဘေးမှာကတ်ရက်နေတဲ့လူတယောက်အဲ့ဒီလူကအမေရိကန်စာရေးဆရာအဲ့စာရေးဆရာရေးတဲ့ခုံချပြီးသူနီးသူဟန်နဲ့လွတ်လာတဲ့စာရေးဆရာအဲ့စာရေးဆရာဆေးုံနေမှာတက်ပြန်ဆင်းလာတဲ့အချိန်မှာသူမှတ်မိသည်မြတ်စာအုပ်ရေးတာအဲ့စာအုပ်ထဲမှာအိုဆိုနိုကြောင်းပါတယ်ကျွန်တော်ဘေးထဲမှာရက်နေတဲ့အသက်ငငယ်အသက်လက်နော်40ပတ်ဝန်းကျင်ရှိတဲ့ဂျပန်တယောက်အဲ့ဒီဂျပန်ဟာအရှက်မရှိမိမတွေခေါ်တဲ့အချိန်မှာမိမတန်နဲ့អော်ခဲ့ပြီးတော့ကနုတ်ကရလှုပ်ပြီးတော့ဒီမဟိုတက်ကလေးတွေဆင်းသွားတယ်ဆိုတော့ထည့်ရေးလိုက်တာရေးလိုက်တော့မှတကမ္ဘာလုံးကဟာအင်တာဗျူးလုပ်ထားတဲ့အိုဆွန်တို့သူတယောက်ပဲပါတာလေဂျပန်ကဟာအိုဆွန်တို့ကဒီလိုကြီးပါလားနော်ဒီလိုကြီးပဲဟုတ်မိမတယောက်ကိုအသက်ကိုလဲပြီးတော့သူယူသွားတာပါဘာညာဆိုပြီးတော့အရန်နာမည်ပြတ်သွားတာနာမည်ပြတ်တော့ဂျပန်ကလည်းပဲနာမည်ပြတ်တာပေါ့ဂျပန်ဟာအိုဆွန်လို့ဆိုငါတို့လူမျိုးငါတို့နိုင်ငံတော့သွားပြီပြဆုံးတဲ့ဖြစ်ပြီအဲ့တော့မှမင်းအဲ့အိုဆွန်တို့ဒီဘက်ဆက်စားစစ်တယ်စစ်တော့အိုဆွန်တို့ကသူအရန်ကြောက်တော့ဟုတ်တယ်ကျုပ်ပေမှန်ဆိုလို့လှုပ်တယ်အမှန်တိုင်းဝင်ခံတယ်အေးဟိုလှုပ်ပြုတ်ကွာဖြုတ်ပြလိုက်တယ်ဖြုတ်ရုံတော့အကြောင်းမဟုတ်ဘူးသူအေးစေးပဲအဲ့ဒီချိန်မှာသူ့တဲ့ပြဿနာကဘာလဲဆိုတော့ဆာမူရိုင်းနေဆာမူရိုင်းနေကမှဇလန်ကကြလာနေအိုဆွန်တို့နင်းကြောက်ငါတို့ဂျပန်လူမျိုးဂျပန်နိုင်ငံတိုက်ခါကြတယ်အဲ့တော့အဲ့ဒီတိတ်ခါကိုဆယ်တဲ့အနေနဲ့မင်းတောင်းပန်ပြီးတော့မင်းကိုမင်းတတ်သေးပြလား။ဟာကြောက်ပါလေဆိုလို့ဘယ်တတ်သေးပြဘယ်တတ်သေးမှာလဲနော်။အေးမင်းမတတ်သေးရင်တပတ်အတွင်းငါတို့လာတတ်ပေးမယ်ဆိုတော့မှဒုက္ခရောက်တာ။အဲ့တော့အိုဆွန်တို့ဘာလုပ်လဲဆိုတော့အိုဆွန်တို့ရုပ်ပြက်တယ်ရုပ်တွေပါတယ်ဖြတ်လိုက်တယ်ပြီးတော့နာမည်တွေပါတယ်ပြောင်းတယ်ပြီးတော့တော်သွားပြီးတော့တရွာပြီးတရွာလှည့်ပတ်ပြီးတော့အသက်ရှင်သွားတယ်နောက်ဆုံးသေသွားတယ်။ပြောချင်တာအဲ့ဒါအိုဆွန်တို့ကြောင့်အမှန်။အဲ့တော့ကျွန်တော်တို့ကငါနိုင်ငံငါဂျပန်တယောက်ဒီလိုလှုပ်သွားတာဂျပန်ဆိုကဘယ်လိုတော့ပြန်မလဲအဲဒီကိစ္စကျွန်တော်တို့သင်္ကန်းသားယူစီရကြာလို့ရှိရင်ဒီအိုဆွန်တို့ကြောင့်တောက်လို့နောက်သားတယ်မပြောနဲ့ဗျာမပြောမေ့သွားမှာပေါ့ဒါမှဂျပန်နားလေဂျပန်နေသိတယ်တမန်ဆိုတာလိန်လို့မရဘူးဖုံးထားလို့မရအဲဖြစ်ခဲ့တဲ့အမားတွေကနေပြီးတော့ငါတို့ဘာသင်္ကန်းစာပြန်ယူမလဲအဲ့ဒီလိုစဉ်းစားပြီးတော့အိုဆွန်တို့အကြောင်းကိုမူလာရန်ပြအကြောင်းသုံးစာအုပ်မှာပြတ်ထန်းပြလိုက်ဘလော့ကောင်းလေပြန်တမ်းပြီးတော့ဆရာဆရာမတွေအများအားပြောတယ်ငါတို့နိုင်ငံမှာအဲ့အိုဆိုလိုရှိတယ်အဲ့အိုဆိုလိုကြောင့်လူမျိုးသိက္ခာနိုင်ငံသိက္ခာကြခဲ့တယ်မင်းတို့ဘယ်တော့မှနောက်ဆက် never အိုဆိုလိုအိုဆိုလိုလေးတွေမင်းတို့ပြဖြစ်စင်နေတော့ဘယ်ဂျပန်လေးမှလည်းအိုဆိုလိုမဖြစ်တော့အိုဆိုလိုဆိုရင်အရန်မုံနဲ့အိုဆိုလိုစိတ်သက်ကိုအရန်ဆက်ဆုပ်တယ်အဲ့ဂျပန်လေးတွေဟာသူ့နိုင်ငံအတွက်ဘယ်တော့မှအိုဆိုလိုမဖြစ်တော့ပြောချင်တာသမိုင်းကိုညာလို့မရဘူးမှားနေတာကိုကျွန်တော်တို့သင်္ကန်းစာယူပြီးတော့အနာဂတ်တွေအကောင်းဆုံးဖြစ်လို့အဲ့တော့မှားပါတယ်ဆိုမှတော့မှားတော့မှားပါတယ်လို့တောင်းပန်ရတဲ့စိတ်တသက်တည်းကျွန်တော်နိုင်ငံမှာရှိဖို့လိုတယ်တကယ်သာရှိလို့စိတ်တသက်တည်းကောင်းတဲ့သူမျိုးဆိုလို့ရှိရင်တပည့်တော်တို့မှားမိပါတယ်ဖရာအဲ့လိုတောင်းပန်ပါလားဇဟန်တန်ဃာတွေနဲ့မှားခဲ့တဲ့ကိစ္စမျိုးဒီနေ့ထိတော်မှန်တာမကြသေးဘူးဒါပေမဲ့နောက်ဆုံးကြတာတော့ကိုထင်းနေဦးနော်သူအဲ့ဒီအတန်ဃာတော်တွေကိုတပီတော့မှားပါတယ်ဗျာတောင်းမှန်တယ်တောင်းမှန်လို့ဟိုကသပိတ်လှန်ပေးတယ်ဒါဒီလိုပဲဖြစ်သင့်မယ်ကိုမှားတဲ့ထင်လို့ရှိရင်ဟာတပီတော့တော့မှားပါတယ်ဗျာတကယ်ပဲမိโกဘုံကြီးထင်လို့ပါဗျာဆိုပြီးသွားပြီလေဟိုတခါတည်းလေခင်ဗျားတို့ကလည်းနောက်ကလိုက်တွေးလေကျွန်တော်ကအများကြီးဖော်ပြီးရင်သိကြတာမရှိဘူးဟိုဒဲ့ပြောရင်သိမကောင်းဘူးနည်းနည်းလေးကိုယ်သွင်းတက်တယ်ကြီးသွင်းပင်နတီကရတာမရှိဘူးပြတယ်ဝိတ်ဝိုက်ပြီးတော့ဝင်သွားတာသိလှတာဗျာကျွန်တော်ကနည်းနည်းတောင်းကန်ကစ်ကလစ်ပေးလိုက်ရင်ခင်ဗျားတို့ကကောင်းတက်သွင်းလိုက်လေဗျာအဲ့တော့ပြောကျင်တာเนาะစိတ်သက်သက်အဲ့လိုရှိတယ်အဲ့တော့အဲ့စိတ်သက်သက်မျိုးမှမမွေးနိုင်ဘူးဆိုလို့ရှိရင်เนาะ
ဟိုကျွန်တော်တို့လိုချင်တဲ့စောစောကျွန်တော်ပန်းနိုင်ဖြစ်တဲ့နော်ဘုရားလိုချင်တဲ့နေရာရောက်မှာမဟုတ်ဘူးအဲ့တော့နောက်ဆုံးနေတဲ့ပန်းနိုင်ရှိတဲ့နေရာကိုဘယ်လိုသွားလဲဘယ်လိုသွားရင်ကောင်းလဲဆိုတာလေးကိုနော်ကျွန်တော်ဟိုဒါကျွန်တော်ခွေနားထောင်တဲ့သူတွေဆိုလို့ရှင်တော့သိပါလိမ့်မယ်เนาะဒီကောင်းစင်နဲ့လဲလိုက်လိုက်ရောင်းကြီးတွေရှိလို့ဒါလေးကဒီခက်မှာလဲလိုအပ်တယ်ထင်လို့အဲ့ဒါလေးပြောပြီးကျွန်တော်ဏီကုန်းချုပ်ပါမယ်အဲ့ဒါတရုတ်ဝတ္ထုတို့လေးပါတရုတ်နိုင်ငံကတရုတ်စာရေးဆရာရေးတဲ့ဝတ္ထုသူက Chinese literature မှာအင်္ဂလိပ်လိုဘာသာပြန်ပြီးရေးတယ်အဲ့ဒါကိုဖတ်ပြီးတော့ကျွန်တော်ပြောတယ်ကောင်းစင်က2 by 2အဆုံးလိုက်အဆုံးလိုက်ပေါ့เนาะနှစ်ခုတည်းနှစ်ခုတည်းပြောလို့ရတာပေါ့ဟုတ်တရုတ်နိုင်ငံမှာတဲ့ဂေါ်လီယိုဆက်တောင်တန်းရှိဂေါ်လီယိုဆိုကျွန်တော်တို့ရှမ်းယုံမှာရှေယုံမှာနောက်ယုံမှာဆိုတောင်တန်းကြီးအဲ့တောင်တန်းကြီးမှာအင်တာမနာမည်ကြီးတဲ့တောင်ကြားတစ်ခုရှိတယ်တောင်ကြားနာမည်ကအသေးခွဲတောင်ကြားဘာလို့အသေးခွဲတောင်ကြားခေါ်တယ်ဆိုတော့ပါတယ်ကျွန်တော်မပြောတော့ဘူးတောင်ကြားရဲ့ထူကြချက်ကကျွန်တော်တို့ထိတ်ကစတိုင်းရင်10မီတာအလျားတိုင်းရင်10မီတာအောက်ဆုံးကတိုင်းရင်10မီတာဘယ်နေရာကတိုင်းတိုင်း10မီတာအကွာဝေးရှိတဲ့တောင်ကြားအဲ့ဒီတောင်ကြားရဲ့အောက်မှာအင်တာမရေစီးတန်တဲ့စမ်းကြောင်းရှိအဲ့ဒီတောင်ကြီးမှာကျက်စားတာကတောင်စိတ်ကြီးကျက်စားတယ်။တောင်စိတ်ကပြင်ပအသွင်ပြင်ကကျွန်တော်အရက်ထဲကစိတ်ကြီးတဲ့အလုံးထည်ကြီးတယ်။အထီရောမှာဂျိုးပါတယ်မုတ်စိတ်မျိုးတွေပါတယ်။အဲ့ဒါကအသွင်တရံ။အကြီးအသေးကြတော့တောင်စိတ်ထီးတကောင်ဟာတခါခုန်ရင်6မီတာခုန်နိုင်တယ်။အမတကောင်ဟာ9မီတာခွဲခုန်နိုင်တယ်။နောက်ဒီတဲ့ကောင်နဲ့အကြီးသေးကတခါခုန်ပြင်းခွာလေးပဲထောက်နေရလို့မလို့ခွာတနေရစာအမာရရင်အဲ့တညာမှာခွာထောက်ပြီးတော့လို့ဆက်ခုံသွားနေတနေ့ကြတော့တဲ့မုတ်ဆိုးတက်တိုက်ကအဲ့တောင်စိတ်တွေကိုတွေ့အဲ့ချိန်မှာတောင်စိတ်ကအင်မတန်ဈေးကြီးတယ်တရုတ်နိုင်ငံမှာသူရွှေအိုးတွေ့လို့ဝင်းတာဒါပေမဲ့ခေါင်းဆောင်လောက်တဲ့လူကအင်မတန်မှအမျော်မြင်ရှိတယ်သူတပည့်တွေပြောတယ်မင်းတို့တောင်ကြီးမှာတော့မပြစ်နေတော့တဲ့ပြစ်လိုက်ရင်အဲ့ကောင်နဲ့အခုံပြန်ကြော်လာတဲ့ကောင်နဲ့မင်းတို့အကောင်တန်းကိုမိအောင်မပြစ်နိုင်ဘူးတဲ့ပြီးတော့တောင်စိတ်ကသူတန်သူရှာနဲ့ပြန်ရက်လိုက်တာနဲ့ဒဏ်ရာပျောက်တယ်လို့တရုတ်တွေကယုံကြည်ထားတယ်အဲ့လိုလောက်တဲ့ဒီအသေးခွဲတောင်ထိပ်ကိုရောက်အောင်တောင်စိတ်တွေကိုအောက်ကနေပြီးတော့မောင်းပစ်လိုက်အဲ့ဒါဆိုတောင်ထိပ်ရောက်လိုက်ဆိုအောက်ကနေပြီးတော့လူအားခွေအားနဲ့မောင်းလိုက်တောင်စိတ်တွေပြေးဒီတောင်ထိပ်ရောက်တောင်ထိပ်လက်ရောက်တော့ဒီဘက်ကိုခုံမလို့တဲ့လမ်းကြည့်အောင်10မီတာသူတို့ခုံနေတာက6မီတာမလွတ်တော့ဘူးမလွတ်တော့အဲ့မှာပြာနဲ့ဘာဖြစ်နေမှမသိဘူးအဲ့အောက်ကနေပြီးတော့တဏှာနဲ့ချိန်ထားပြီအဲ့မှာတောင်စိတ်မကြီးတကောင်ကလွတ်မလားဆိုအောက်ဆင်းလာတယ်ဒိုင်းဆိုပြပြတယ်တောင်စိတ်မကြီးသိသွားဘလူးမှမဆင်းရတော့ဆင်းလို့မရဥစ္စာလည်းသိရောတောင်စိတ်ကလေးတကောင်ကကံကောင်းရင်လွတ်မယ်ကွာဆိုလှမ်းခုံရတာ6မီတာလည်းကြောက်အောင်အောက်ပြုတ်ကြရည်တဲ့ကြွားတော့ဝမ်းနေအဲ့မှာမုတ်ဆိုးကောင်းဆောင်ကဘာပြန်စဉ်းစားလဲဆိုတော့အေးငါတို့ပြစ်တဲ့အချိန်မှာတဲ့အကြောက်လွန်ပြီးခုနတောင်စိတ်ကလေးလိုခုံချရင်တောင်စိတ်တွေရေစီးပန့်နဲ့ချောင်းနဲ့မျောပါသွားလိမ့်မယ်ငါတို့ရမှာမဟုတ်ဘူးတဲ့အဲ့တော့သူ့တစ်ဖက်သုံးရောက်ကိုမင်းတို့ပြန်ဆင်းမင်းတို့ဆန်းချောင်းရောက်တဲ့အခါမှာအချက်ပေးခရမှုန့်လိုက်အဲ့ကြမှာငါတို့စပစ်ငါတို့ပြစ်လို့ကြောက်ပြီးခုံချတဲ့တောင်စိတ်မျောမပွားအောင်မင်းတို့တောင်ဝင်ယူကောမတင်တဘက်တော့အောက်ဆင်းသွားတယ်သူတို့တနတ်နဲ့ချိန်ထားတယ်တောင်စိတ်တွေပြာပြာခတ်နေဒီဘက်လည်းပွားလို့မရဘူးအောက်လည်းဆင်းလို့မရဘူးပြာပြာခတ်ပြီးရောက်ရက်ခတ်နေအဲ့ဒီချိန်မှာတဘက်တယောက်ကနေပြီးခေါင်းဆောင်ကိုမေးတယ်မဟုတ်ဆိုခေါင်းဆောင်ဆရာတောင်စိတ်တွေပြာပြာခတ်ဒါပေမဲ့အဲ့ဒီကဘာဆွန်းမှာတောင်စိတ်ကြီးတကောင်ကြီးလိုက်တော့အလုံးထည့်ရတယ်နှစ်ဆလောက်ရှိတယ်ကျန်တဲ့ကောင်နေအဲ့ဒီကောင်ကြီးကတီတီငြိမ်းနဲ့ကောင်းငင်မော့ကြီးလိုက်ဒီဘက်ကိုကြီးလိုက်ဘာလုပ်နေတာလဲတဲ့ဆိုတော့မိုးစိုးကောင်းဆောင်ကပြန်ပြောတယ်အဲ့ဒါသူတို့အဖွဲတစ်ဖွဲ့လုံးပြန်ကောင်းဆောင်ဖြစ်နေမယ်တဲ့သူတို့တောင်စိတ်တွေအကုန်လွတ်မြောက်ရလွတ်မြောက်ကြောင်းစဉ်းစားနေတာဒူတယ်တဲ့စောင့်ကြည့်အဲ့ချိန်မှာအဲ့ဒီတောင်စိတ်ကောင်းဆောင်ကြီးကောင်းကင်ကမော့အင်တန်လင်းတဲ့တည်ကြည်တဲ့အတန်ဟောလိုက်အဲ့ဒီအော်တန်လည်းဆုံးတော့ခုနပြာခတ်ရောက်ရခတ်နေတောင်စိတ်တွေနော်ဒီဘက်တစုဒီဘက်တစုနှစ်စုခွဲပြီးတော့ရက်ဟာမိုးစိုးလေးအရာအောင်ဟောတာဟာဆရာကြည်သမအောင်မှနှစ်စုခွဲချက်တယ်ဘာဖြစ်တာလဲငါလည်းပဲအဲ့ဒီတွေ့ကြုံမရှိဘူးဒါပေမဲ့မင်းတို့သေချာကြည့်စမ်းတဲ့ခေါင်းဆောင်လုပ်တဲ့လူကနော်ပို့ပြီးတော့ observation ကောင်းတယ်ခိုးဘက်မှာအသက်ကြီးတဲ့တောင်စိတ်ဒီဘက်မှာအသက်ငယ်တဲ့တောင်စိတ်ဒီဘက်ကတနည်းအားဖြင့်မျိုးဆက်ဟောင်းဒီဘက်ကမျိုးဆက်တစ်နှစ်စုတော့မှခွဲရနေတယ်တခုတော့လုံးလိမ့်မယ်အဲ့ဒီအချိန်မှာပဲခုနတောင်စိတ်ကောင်းဆောင်ကြီးအဲ့ဒီနှစ်တန်းကြားတွေကဟိုဘက်လျှောက်လိုက်ဒီဘက်လျှောက်လိုက်လျှောက်တယ်လျှောက်ပြီးတော့တောင်စိတ်အငယ်လေးနှစ်ကောင်ကိုစူးစိုက်ပြီးကြည့်လိုက်သူကြည့်ခံလဲရတဲ့တောင်စိတ်ကလေးနှစ်ကောင်ခြောက်အောင်လဲဆိုလှည့်ထွက်ပြီးတော့ဒီဘက်အဲ့ဒါကြီးတဲ့တောင်စိတ်ဒီနာသွားရက်မုတ်ဆိုးကောင်းတော့နားလဲလိုက်ကြီးသူ့တပည့်တွေပြောတယ်မင်းတို့သေချာကြည့်အရေအတွက်ညှိနေပြီအဲ့ဒီနှစ်ကောင်ဒီဘက်လည်းရောက်တော့ခိုးဘက်နဲ့ဒီဘက်နဲ့အရေအတွက်တူနေပြီကွာတဲ့တခုခုလှုပ်ဖို့သေချာတယ်အဲ့ဒီချိန်မှာတောင်စိတ်ကြီးကောင်းကင်ကိုမော့တယ်နောက်တစ်ချိန်အင်မတန်အောင်မြင်တဲ့အတိုင်းနဲ့အမိန်ပေးလိုက်တယ်
Kali amai semua di belakang muzik hong tong sedi kau di belakang muzik di tong sedi kau nak kau tua biar seni biar terlalu. Biar biar lepas di tong tesisyo di lo miao udaran semua biar miao udaran semua lagi cima. Atengnya di tong sedi sak kong lagi. Sekarang macam ada jira tong sedi sak kong, naga lagi kong lagi. Eri masa ini tu gangsing tu biar pobi lagi. Mousori ada jine atui kosih tu biar ini tui leh. Jisa. Mino mousori itu nane pita ramu kene, kogo kongcha tadi, malu mandi. Tukang nene kongcha ye, nak kong tue kongcha lo, kami bira pse me, turu tue lah. Tapi me, mina yaran mingguan ha turu tue lomba mada wisra tadi biarlah dia. Cuma jama atek ngere tongsek lip jual. Saka main tu now like kone tongsek, nusa hani kong tue bilai. Ari kamu tersen ni mi, nampak tersen kau ni dah di bawah tangan tu, tangan sekali jauh dah. Jauh dah ni cuma air tangan sekali ya, ngapai nang siya. Tapi apa ni? Dijing a lute ni ya, amau ni alen siya ni ngah jauh pun, ayam wendan ni tak boleh. Ari tangan sekali jujur dah ni aduh eh, kamu sekali ni kau ni ada tangan sekali jilat jauh jauh ada buang. Jini mana ber, di bawah ada jira tongsi di bawah, ada ngere tongsi di kau, ada ngere tongsi di kau di kau, tapi apa yang muzik di kau di kau di kau, lumba buat dua, panen siapa jauh buat dua, ada jira muzik hang tongsi di kau di kau di kau, ada bebal. Eh lah jini, mau suri tu bawa bau, jiza, loka ma, blue di dalam malu nenek logo, pelisani lobiya bal, terus muzik di dia anaga. Terus muzik di dia panjang tu, jauh tu, muzik hang ni ka, ngaruh ada dia set, eri ada dia buat ni macam nak dalo, nemi lo, mino anak aku tu aja, itu biar elu, aku suri nale lagi. Eri cima, aku tu suri lagi, tahu ni aku, cebi kaya mula lagi, selalu biar cebi lo, biar mula lagi lagi, siapa? Muzik di dia panjang siapa, jauh tapi muzik hang ni alo, ada baby lo tu yang kau ni cekup. Oh sorry, nale lagi. Kali cuma degan ni, tiri canggih lah. Tangsi gangsang, eli gangsang tangsi dia, mahu gangsang itu, tetapi jangan jauh. Anale jauh lah, tangsi gangsang itu, tetapi ni cembur dang dang tu, ni cepat je lah. Siapa mahu tu? Jaga ni, percaya dua hari, jangan dua hari, lejar, mahu dua. Eli cuma mahu gangsang ni, tu je mah, tu lain punya, jangan ni. Ngapai deh jiran tu jemater deh nak cuti, jangan orang jangan melayu, belai malai, tu kan tu ye kaum ni, bel tu ye kaum mah bermu leh sura loga mah mesiu, mada kah jangan orang jangan deh, musuh tu ye. Eri lo tu ye lain ni deh cima, nanti tercet tap cukup yang ada mah mesiu, eh mah, tangsi kau nanti tu cibi lo, cahne lebi, tu ne weya di kebazon siu. Tanah itu tanah itu cuit tuar. Eh tu nak kain cuit tuar itu tangsi jauh jin itu tangsi jauh piao. Piao tuar itu cuma tu dia mian tak tui le. Jisan tangsi jauh. Macam yang orang piao tuar itu, macam tui aro. Tapi macam tak tui jara. Eh tangsi jauh ngan lawan aro mah ngan tui le di sini mah. Tapi lo desu ini tuah tui aro mah ini bet tui aro mah yang orang piao tuar luar ngan lawan aro macam cuit tuar. Era leh tuh mio, musuh kau na tu tuwe kor eh, aja ngaruh tu aja me. Tahun sedia ngaruh tu, entah macam ni macam je. Tengah sah, pegi pegi. Terus gombul leh ni ni, nak peramah, memelai doh, jangan bawa leh. Era, terjuk, bumi ni ba. Era, cenderung macam na, no? Cenderung nengah malay, cenderung dungeri, naga tu. Cenderung nengah luji dia. Tahun sekitar, ada mempunyai yang sama, nali kelihatan ni pepe yang lo, so yang lo lombang. Ado, nanti ni biogai lah, jangan panen siap biogai barai. Jangan nengah ye panen siap aku, no? Jangan tu, bidur ya sak kau nong ni so, alam tni tni tua yang lo, tni jauh melu jomji nolinya, ni kong coba lah kau ni.